ဒီခေတ်မှာဇန်နီကိုရှုလို့မရနိုင်ဘူးဘုရားဟောတဲ့ယုတ်ဒီနန္ဒီကိုရှုလို့မရနိုင်ဘူးအတိတ်နာဂတ်ကိုအတိတ်ဒီဖြစ်ခဲ့ပြီးဖြစ်တယ်မရှိတော့ဘူးမရှိတာဘယ်လိုလုပ်ရှုမလဲအနာဂတ်ကမဖြစ်သေးဘူးမဖြစ်တာဘယ်လိုလုပ်ရှုမလဲစသဖြင့်ဒီလိုတန်တရားတွေရှိကြတယ်ဒါဘာပြောတာလဲလို့ပြီးတော့ဒါတရားရောနေမှုဒါဆိုတဲ့စွန့်အင်ဘုရားဟောတရားဒေသနာတော်အပေါ်နဲ့ယုံကြည်ချက်စွန့်အင်နေယုံနေနေတာနော်အဲ့ဒီလိုယုံနေနေတဲ့စိတ်ကမိမိဒီလိုယုံနေသွားတဲ့စိတ်အစဉ်ဒီနိဗ္ဗာန်သွားတဲ့လမ်းကြောင်းဘောကနေဘေးကိုချော်ကျသွားတာမဟုတ်ဘူးလားဟုတ်နေတယ်ဘာဖြစ်လို့လဲဘုရားရှင်ကမဂ္ဂင်7ပါးဟောထားတဲ့နိဗ္ဗာန်သွားရလမ်းကြောင်းသမ္မာတတိသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုသမာဓိမဂ္ဂင်3ပါးသမ္မာဝါစာသမ္မာကမ္မတသမ္မာဇီဝဆိုပြီးသီလမဂ္ဂင်3ပါးသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုပြီးသမာဓိမဂ္ဂင်3ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဆိုပြီးတော့ပညာမဂ္ဂင်က2ပါးပေါင်းလိုက်တော့မဂ္ဂင်ဘယ်နှပါးလဲ7ပါးမဂ္ဂင်7ပါးကျင့်စဉ်ကိုကျင့်မှနိဗ္ဗာန်ရမယ်လို့ဟောထားတယ်ဟောတဲ့အတွက်သမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုပါဝင်နေပါတယ်နော်ပြီးတော့ဒီသမာဓိကျင့်စဉ်ကိုလည်းကျင့်လို့မရဘူးသမ္မာဒိဋ္ဌိအရဒုက္ခသစ္စာသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိခဏခဏပြောနေတာဒုက္ခသစ္စာအမြင်ရနေတဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးလည်းရှိလို့မရဘူးသမုဒိယသစ္စာသိတဲ့ဉာဏ်လည်းသမ္မာဒိဋ္ဌိဉာဏ်ကျိုးစပိစ္ဆာသမုပ္ပါသဘောတရားလို့ခေါ်ဆိုအပ်တဲ့သမုဒိယသစ္စာတွေလည်းရှိလို့မရနိုင်ဘူးဘာဖြစ်လို့လဲအတိတ်နာဂတ်ကိုရှိမရဘူးလို့လက်ခံထားတာဟုတ်လက်ခံထားတဲ့အတွက်ကြောင့်အတိတ်အကြောင်းကြောင့်ပိဿုပန်အကျိုးဖြစ်ပုံပိဿုပန်အကြောင်းကြောင့်အနာဂတ်အကျိုးဖြစ်ပုံသိနိုင်ဦးမလားမသိနိုင်မသိနိုင်တဲ့အတွက်ကြောင့်သူကသမ္မာဒိဋ္ဌိဆိုတဲ့မဂ္ဂင်နဲ့လည်းပြည့်စုံသေးလားမပြည့်စုံဘူးသမ္မာဒိဋ္ဌိမှမပြည့်စုံရင်သမ္မာသင်္ကပ္ပမဂ္ဂင်ကိုပြည့်စုံအောင်မလားမပြည့်စုံဘူးဒီတော့သမ္မာဝါယာမသမ္မာတတိသမ္မာသမာဓိခေါ်တဲ့မဂ္ဂင်တွေကလည်းမပြည့်စုံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနဲ့လည်းမပြည့်စုံတော့မဂ္ဂင်ကဖြစ်ကောင်းဖြစ်နိုင်ပေါ့သမ္မာဝါစာသမ္မာကမ္မတသမ္မာအာဇီဝခေါ်တဲ့သီလမဂ္ဂင်3ပါးပဲရှိတော့အဲ့ဒီမဂ္ဂင်3ပါးနဲ့လည်းနိဗ္ဗာန်သွားလို့ရမလားမရဒါဟာနိဗ္ဗာန်သွားတဲ့လမ်းကြောင်းပေါ်မှာဘေးကိုတိမ့်ဆောင်ပြီးတော့ကျသွားတာအဲ့ဒီတော့ဒီတရားဆိုတဲ့စွန့်အင်ကြီးကတရားဆိုတဲ့ဒီတရားတစ်ခုကဘိုလ်လိုလည်းခေါ်ပါတယ်အတူတူပဲစွန့်အားခွန်အားကြီးပဲဒီခွန်အားကြီးကမိမိရဲ့စိတ်အစဉ်ကိုသို့မဟုတ်ယောဂီတော်ကောင်းရဲ့ယုံနာတန်တာအစဉ်ကိုနိဗ္ဗာန်သွားနေတယ်ဆိုရင်ထိုနိဗ္ဗာန်ဆိုတဲ့လမ်းကြောင်းပေါ်ကနေဘေးကိုတိမ့်ဆောင်ကြမတော့အောင်သူကထိမ့်ချုပ်ထားနိုင်တဲ့စွမ်းအားရှိတယ်အဲ့ဒီထိမ့်ချုပ်ထားတဲ့စွမ်းအင်ကိုဣန္ဒြေလို့ခေါ်ပါတယ်နော်အဲ့တော့ဣန္ဒြေ၅ပါးထဲမှာသရာဆိုတဲ့စွမ်းအင်တစ်ခုလည်းပါပါတယ်ဒီတော့ယုံကြည်ချက်ခင်မြဲဖို့လိုပါတယ်ရှိရင်ရကိုရရမယ်ဘုရားကရလို့ဟောတော်တာပဲဆိုပြီးဘုရားအပေါ်မှာယုံကြည်ရမယ်ဘုရားဟောတဲ့တရားအပေါ်မှာတော့ယုံကြည်ရမယ်ဘုန်းကြီးပေါ်မယုံကြည်တာဘာမှမဖြစ်ဘူးယောဂီတွေအတွက်ဘာမှသိခဲ့မှုမရှိနိုင်ဘူးနော်တရားဟောနေတဲ့ခုဘုန်းကြီးအပေါ်မှာမယုံကြည်လို့ဒကာကြီးတွေဒကာမကြီးတွေမှာဘာမှမသိခဲ့နိုင်ပါဘူးဒါပေမဲ့ဘုရားဟောတဲ့တရားအပေါ်မှာမယုံကြည်ဘူးသို့ဟုတ်ဘုရားဟောတဲ့တရားအပေါ်မှာမယုံကြည်ရင်ဘုရားကလည်းမယုံကြည်ရကြတဲ့သဘောမရှိဘူးလားရှိတယ်ဘုရားလည်းမယုံကြည်ဘူးဘုရားဟောတဲ့တရားလည်းမယုံကြည်ဘူးဆိုရင်တော့မယုံကြည်တယ်ဆိုတာကရှုလို့မရနိုင်ဘူးလို့လက်ခံထားတဲ့သဘောပြောတာပါနော်အဲ့ဒီလိုမယုံကြည်ဘူးဆိုလို့ရှိရင်တော့သူ့မှာတရားဆိုတဲ့စွမ်းအင်ရော့မသွားဘူးလားရော့သွားပြီတရားတရားဆိုတဲ့စွမ်းအင်ကြီးမိမိမှာအပြည့်အဝရှိဖို့လိုပါတယ်နော်ယုံကြည်ချက်ရှိဖို့လိုတယ်ဒီသီလကျင့်စဉ်ကျင့်မှဒီသမာဓိကျင့်စဉ်ကိုလက်တွေ့ကျင့်မှဒီပညာကျင့်စဉ်တွေလက်တွေ့ကျင့်မှဒီနိဗ္ဗာန်ဆိုတာရမယ်လို့ဒီလိုယုံကြည်ချက်ခံမြဲဖို့ရှိဖို့လိုအပ်ပါတယ်နော်တရားဝရိယနောက်တစ်ခုဒီဝရိယကလည်းစိတ်ကိုထိမ့်ချုပ်ထားနိုင်တဲ့စွမ်းအင်ရှိတယ်ဒကာကြီးတွေဒကာမကြီးတွေလက်တွေ့တရားထိုင်နေတယ်ဒီဝိတ္တပြက်လောက်မှစိတ်ကိုရှော့ချကြည့်လိုက်ပါလားသမာဓိချက်ချင်းပြတ်သွားတာပဲစိတ်ကြီးဖြတ်သွားတာပဲတရားအထုံးနေနဲ့ပြင်းတဲ့စိတ်ကလေးဝင်လာကြည့်ပါလားသမာဓိတွေချက်ချင်းရှော့ချသွားတယ်ဝရိယနဲ့ဒီပြင်းရင်ဖို့ပဲထိတ်တိုက်ဆန့်ကျင်ဘက်တွေပဲအဲ့တော့ဒီဝရိယဆိုတဲ့စိတ်အစဉ်ကငါရဲ့သမာဓိပိုင်းမှာဖြစ်ခဲ့ရင်ပေါ့နော်သမာဓိပိုင်းသမာဓိထွန်းတော်နေတဲ့ယောဂီဖြစ်ခဲ့ရင်လေဟိုမှာအာနာပါနရှုတယ်ဆိုရင်ဒီဝင်လေထွက်လေအာယုံလေးကိုငါသိအောင်ကြိုးစားအထုတ်နေမယ်ဒီဝင်လေထွက်လေအာယုံကနေငါရဲ့စိတ်ကိုပြင်ပရောက်မှသွားစီရအောင်ငါထိန်းချုပ်မယ်ဆိုတဲ့ကြိုးစားအထုတ်မှုလုံးလဝရိယရှိဖို့လိုအပ်တယ်
Gay Dagamadan Dajiliva go to the Gamas, the Dajiliva, Yibet, Ionigo, Gaya, Yamada Onga, Josa Atome, so the Dilona Uria Mu, Shia. Ari Lona Uriaga, Duello Mirror. Mafi body the Agudorigo Mafi O, Fibobi the Agudorigo Bene O, Mafi body the good Odiadigo Fibola O, Fibobi the good Odiadigo Dova on Josa Atom Chim, the Aturuba, no? Tanja Udinodi, Waria Sure, so he need to cook Shibo Lori. He's going a left. Josa Anton, the Lona Wariaga, Yaga Jodrobo, Yo Dwenze, a Ye Dwenze, a John Dwenze, a Da Adori, a Gon Kancho Dobadi, Yajaroya, Lona Waria, a Miodomiroya, Lona Waria, Yanin, Yamangay, and Nago, Veroma, Masoku, Sobi. Hilo Bintane, Lona Waria, Siam. Sanamuna Jibo, you know, Yasovia. The Zola Vini, Sujaba, Mahadri, Dogu, no? The Apito Mumeni. Yarana Balinda Matabi, Bori, Oma, Telebi. Tele de Jingama, Beluditan. Napiam, Mati, Majin, Yamanga, Veroma, Matabu, Pelo Gija, Luna Waria. So, no? To go my idea, any of the Tangiva. Huh? The Gaidio. Yadova, Josa, Piano, Tin Dida, no? The Yalo, Maya in the Gamata. Hold on. I didn't know that Jintan, Luna Uriaga. Say a single tingle tanning and swine in Shula, she. The Yajim Yolin down that needed that many that Nya Uda Tade, Rada Mania, Punyango, Ya or Mimi as a single tingle, 9 swine in Shula, she needed the check. Tada, Waria, not a good daddy. Tadi agama. Dia ada de yogi bawa, tadi di agama mana lo mira. Kaya nuba dana tadi betul, wirna nuba dana tadi betul, sida nuba dana tadi betul, dhamma nuba dana tadi betul. Surat di tadi betul lima punya apa, no? Ailo punya ni apa ima? Kaya nuba dana tadi betul apa ima? Tentang bion ni de ada yang boleh. Anak bana do, dosa nekota dah dulu. Jangan goyah sih, naik de. Rantamadi, Trumbong, Sanity, the Mata Vaini, Mabula, Panila. You know, maybe got the Mata Vaini, the Mata Ayambama, Taka, Mimi, the Diliga, don't that neighbor loaded. And it don't that the Dima, Wariaga, Naga, Abbey Tabango, loaded. Yonji Radiadigale, Abbey Tabango, loaded. I read of Mimiroga Daga, the Mata Vai, we were the Navan figure resolution, eh? You didn't need the Anjusa Atoko, don't la Waria, loaded. You didn't go Shulo Yavare, so that Yonji Jetty, a Jiwa Chinibo, Lure. The Yona so that I am born at Mimi, the Dili Canibo, Lure. Yona, I am got Pama and Tata, don't that need it, the D. No? Maya need it, the D, Chibo Lure. The Matavina, the Matana Mabo. We bought an Avimala, we bought an Amelo, Coso at the Yona Damat. And John Diani, the Wada Yona Damat, the Karadiari. You think I don't make Iron Bogan, the Vego, maybe a single day song, Mado, teacher Tata, Swan in the Dima, she, the Uriama, she, the Dradiama, she. Not a good, the D, the Madi, not a good, the D Biro, the Madi, no? The Madi got the Maravan chicken, the Mata Nyani, 20 at the Maribo. We bought an Vine chicken, and we bought a Nyani, she 20 at the Mariba. The Matabai Mimiga, Anabana Shune, Anabana Brivaga, Namigo, Totin, the Nede, Nyango, Totin, the Mugo, Nyalo cover, Zana Damaditi. Ari, Anabana Brivaga, Namitra, Longili Davari, Namiba. In Amigo, Totin, the Nede, Nyango Balocole, Mamaditi, Badamaditi, Zana Damaditi. Babilo Totin, the Lujole, she again, the Anabana Gomata, Amadokin, got Dinamio Gumi Budra. Amimbu. The ladies in the job, Yaho, and then Jinja Jogo Bamia Atolete, a Chinkajama, the Alongilin Dabani, the Anabana Brivaga, no magic could do it. Really, a Chinkajaro. She don't go, Madi Buba, Guma, Totin be beat at the Tago, Nyalo cover, no? Pimpobi, Davin, alone and Sim Mammy Bow. We bought an Adamaditila, Sim Mammy and the Bulo, Suraba, no? Erigan is the same delay at Chinkajaro. Mimiroga, Yode go to 20, Nani go to 20. Yogala lady go Mimi, Yogala go to Kumabri, our Dizo, Waya Saturday, Yode go to 20.
ရှင်းခင်ကမရှိခင်ကမသိသေးဘူးခုမှသိတဲ့အတွက်ဒါကထိုးထွင်းသိတယ်လို့ခေါ်ရနော်အဲ့ဒီလိုသိရှိနိုင်ရေးပေါ့နာနေသိရှိနိုင်ရေးအကြောင်းတရားအကျိုးတရားတွေကိုသိရှိနိုင်ရေးအတွက်ဘာလို့တလဲဒီသမာဓိရဲ့စွမ်းအင်လိုအပ်တယ်ဘုရားရှင်ကိုယ်တော်တိုင်ကလည်းသမာဓိဘိက္ခွေဘာဝိဒသမာဟိတောဘိက္ခွေဘိက္ခုယထာဘုဒ္ဓံပဇာနာတိစသဖြင့်သမာဓိဟုတ်တိုင်းမှဆိုသိတဲ့ယထာဘုဒ္ဓဉာဏ်အမြင်ရရှိအတွက်သမာဓိထုံပါဆိုပြီးကြီးဖန်မြတ်စွာထက်ခတ်တိုက်တွန်းထားတယ်မဂ္ဂင်ရှင်ပါတဲ့မှာလည်းသမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုဆက်သွင်းပြီးဟောထားပါတယ်အဲ့တော့ဒီသမာဓိကသမထဘိုင်းမှာဖြစ်ခဲ့ရင်လည်းခုနကမိမိကအာနာပါနရှုရင်အာနာပါနပရိပါကနမိတ်ဓာတ်ကိုရှုနေကြရင်ဒါလေးပါဆိုတဲ့အာယုအဲ့ဒီအာယုနမိတ်ကနေမိမိရဲ့စိတ်အစဉ်ကိုဘင်းကိုသိမ်းဆောင်ပြီးကြမတော့အောင်ထိ ချုပ်ထားနိုင်တဲ့စွမ်းအင်ရှိတယ်ဝိပဿနာပိုင်းဖြစ်ခဲ့ရင်လည်းယုံနာကြောင်းကျိုးသင်္ခါရတရားလို့ခေါ်ဆိုအပ်တဲ့သင်္ခါရနမိတ်အာယုမှတနည်းပြောရင်တော့သင်္ခါရတရားတို့ရဲ့အနိစ္စအချင်းဟာသို့မဟုတ်ဒုက္ခအချင်းဟာသို့မဟုတ်အနတ္တအချင်းဟာဆိုတဲ့ဒီအချင်းဟာအာယုမှမိမိရဲ့စိတ်အစဉ်ကိုဘေးကိုသိမ်းဆောင်ကြမတော့အောင်ထိချုပ်ထားနိုင်တဲ့စွမ်းအင်ဒီသမာဓိမှာရှိနေတယ်ဒီသမာဓိရှိတဲ့အတွက်ကြောင့်ဘာဖြစ်တယ်လဲသမထဘိုင်းမှာလည်းသမထနမိတ်လို့ခေါ်ဆိုအပ်တဲ့အာနာပါနပရိပါကနမိတ်တို့လိုပရိပါကနမိတ်ကိုဟုတ်တိုင်းမှစွာထွထွင်းသိဝိပဿနာဘိုင်းမှာလည်းသင်္ခါရနမိတ်လို့ခေါ်ဆိုအပ်တဲ့အကြောင်းတရားနဲ့ဘာသာယုံနာဓမ္မသင်္ခါရတရားဒီရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုထွထွင်းသိအဲ့ဒီထွထွင်းသိမှုကဘာလဲပညာပဲအဲ့ဒီပညာဆိုတဲ့တရားဟာလဲနိဗ္ဗာန်ကိုသွားနေတဲ့သူတော်ကောင်းရဲ့ယုံနာတန်တအစဉ်ကိုသို့မဟုတ်စိတ်အစဉ်ကိုနိဗ္ဗာန်သွားတဲ့လမ်းကြောင်းလို့ခေါ်ဆိုအပ်တဲ့မဂ္ဂင်ရှင်ပါလမ်းကြောင်းကြီးကလည်းဘင်းကိုတင်းဆောင်ကြမတော့အောင်ထိချုပ်ထားနေတဲ့စွမ်းအားရှိဒါကြောင့်သူ့ကိုအင်္ဂလိပ်လိုလည်းခေါ်တယ်အလွန်ကြီးကျယ်တဲ့စွမ်းအင်ကြီးဖြစ်ခြင်းကြောင့်ဘိုလ်လိုလည်းခေါ်ပါတယ်နော်ပေါင်းလိုက်တော့အင်္ဂလိပ်ဘယ်နှပါလဲ၅ပါးသဒ္ဒါဝရိယသတိသမာဓိပညာပေါင်းလိုက်တော့ဘယ်နှခုလဲ၅ပါးဓမ္မတန်ခွန်အားကြီးမားတဲ့စွမ်းအင်ကြီးတွေဖြစ်ခြင်းကြောင့်သူ့ကိုဘိုလ်၅ပါးလို့လည်းခေါ်တယ်သဒ္ဒါဘိုလ်ဝရိယဘိုလ်သတိဘိုလ်သမာဓိဘိုလ်ပညာဘိုလ်ဓမ္မတန်ကြီးမားတဲ့ခွန်အားပါဘလောက်ထိကြီးမားလဲတရားတယောက်ကိုနတ်ပြည်ရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်အပယ်လေးပါးမှာထုတ်ဆောင်ကယ်တင်ပေးနိုင်တဲ့စွမ်းအင်ရှိတယ်ဗြဟ္မပြည်ရောက်အောင်လည်းပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်နိဗ္ဗာန်ရောက်အောင်လည်းပို့ဆောင်ပေးနိုင်တဲ့စွမ်းအင်ရှိတယ်ဒီကျက်ကြီးမားတဲ့စွမ်းအားရှိအောင်မလားမရှိနိုင်ဘူးလောကဓာတ်သိအရေးကြီးတယ်ဒါကြောင့်ကမ္မဋ္ဌာန်းတရားအထုတ်တဲ့ပုဂ္ဂိုလ်တွေမှာတရားတရားရှိဖို့တော့သိအရေးကြီးပါတယ်ဒါနော်ဒါကြောင့်တချို့နေရာမှာတရားတရားကိုဘုရားရှင်ကလက်နဲ့တူတယ်ယရဏတွေကိုအမျိုးမျိုးတွေ့နေတဲ့ပုဂ္ဂိုလ်တယောက်ကလက်မရှိရင်ဒီယရဏကိုကောက်ယူလို့ရပါမလားမရဘူးဒါကြောင့်တရားကိုလက်နဲ့တူတယ်လို့လည်းသုံးတယ်တချို့နေရာမှာတရားကိုဗီဇမျိုးစိနဲ့တူတယ်ကျင်းချစိုက်ပျိုးစရာမျိုးစိမရှိခဲ့ရင်မိမိလိုလားတောင့်တနေတဲ့အသီးအပွင့်အပင်ရနိုင်ပါမလားမရဘူးမျိုးစိနဲ့တူတယ်လို့ဒီလိုလည်းသုံးတာဒီတော့တရားတရားဒီသိအရေးကြီးပါတယ်ဒီတရားတရားကဘာကိုယုံကြည်ရမယ်တရားတရားလဲလို့ပြီးတော့ဘုရားကိုယုံကြည်ရမှာပါဘုရားဟောတဲ့တရားကိုယုံကြည်ရမှာဘုရားဟောတဲ့တရားအတိုင်းကျင့်လို့အရိယာဖြစ်သွားတဲ့အရိယာယဟန်အရိယာသူတော်ကောင်းယဟန်တော်များကိုယုံကြည်ရမှာပါဘုဒ္ဓဇင်သံဃာကိုမယုံကြည်လို့ဘာမှမဖြစ်ဘူးဒီကမာကြီးတွေမှာဘာမှအကုသိုလ်လည်းမတိုးပါဘူးကိုမယုံကြည်တယ်ဘာမှမဖြစ်ဘူးဒါပေမဲ့ဘုရားကိုမယုံကြည်ဘူးဘုရားဟောတဲ့တရားအပေါ်မှာလည်းမယုံကြည်ဘူးဘုရားဟောတဲ့တရားအတိုင်းကျင့်လို့နိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားတဲ့အရိယာသတော်ကောင်းတွေအပေါ်မှာလည်းမယုံကြည်ဘူးဆိုရင်တော့ဒကာကြီးတွေဒီမကြီးတွေနိဗ္ဗာန်ရဖို့ရအတွက်တော်တော်လေးဝေးသွားပြီဒီယုံကြည်ချက်ကလေးခိုင်မြဲဖို့သိလို့နော်ကဲသဒ္ဒါဝရိယတတိဓမ္မတိပညာဣန္ဒြေက၅ပါးကဲခုပြောပြတာဒီဘာတွေရှိသွားပြီလဲတတိပဋ္ဌာန်၄ပါးသမ္မပရံက၄ပါးဣတိပက၄ပါးဣန္ဒြေက၅ပါးဘောက၅ပါးနော်ကဲနောက်တစ်ခုမြတ်စွာဘုရားဘာဟောလဲမြတ်စွာဘုရားဘာတွေသိတယ်လဲနော်မဟန္တေဘုဇင်ကေပရိက္ခဏာတိတိမဟာပညာမဟန္တေကြီးကျယ်မြင့်မြတ်ကောင်းသောဘုဇင်ကေဘုဇင်ခုနှစ်ပါးမြတ်တရားတို့ကိုပရိက္ခဏာတိဉာဏ်ဖြင့်ပိုင်းခြားယူတတ်၏ဣတိတ္တမထို့ကြောင့်မဟာပညာရှိတဲ့ပုဂ္ဂိုလ်ဖြစ်တော်မူပါ၏အမတန်ကြီးကျယ်မြင့်မြတ်တဲ့ဘုဇင်တရားခုနှစ်ပါးဘုဇင်ကဘောဓိအင်္ဂဘောဓိခွန်တဲ့မဉ္ဇဉ်ရဲ့အစိတ်အပိုင်းအင်္ဂါရက်တည်းနော်
ဒီတော့မဉ္ဇဉ်ရဖို့ရအကြောင်းတရားတွေလို့ဒီနေရာမှာဆိုလိုက်ရတယ်ဒါကတော့လောကီမဂ္ဂင်ပဲလောကီဘုဇင်တွေပဲလောကုတ္တရာဘုဇင်ကတော့အရိယာမက်ရဲ့အစိမ့်ပဲအင်္ဂါတွေပဲဘောဓိခေါ်တဲ့အရိယာမက်ညာရဲ့အစိမ့်ပဲအင်္ဂါရက်တွေပဲဒီတော့ဒီဘုဇင်တရားတွေကဘယ်နှပါးရှိလဲ9ပါးဓမ္မဝိဇ္ဇာတတိတံဘုဇင်ဓမ္မဝိဇ္ဇာတံဘုဇင်ဝိရိယတံဘုဇင်ပိဋိတံဘုဇင်ပတ္တိတံဘုဇင်သမာဓိတံဘုဇင်ဥပ္ပခတံဘုဇင်ဆိုပြီးဘုဇင်ဘယ်နှပါးရှိလဲ9ပါးဘုရားဘာသာဖြစ်ခဲ့ရင်ဒီလောက်တော့နားလည်ထားဖို့သိကောင်းတယ်နော်ဒါလေးတွေမှာအခြေခံနားမလဲရင်တရားနာရတာလည်းအရသာမရှိဘူးဘာတွေပြောနေမှလည်းမသိဘူးဒီလိုဖြစ်တဲ့အဲဒီတော့ဒီတတိတံဘုဇင်ဆိုတာကဘာလဲတတိရဲ့တရားအာယုန်တွေကိုအဖမှန်အထက်တဲ့ရှုပွားသုံးသပ်နေတာပဲတတိရဲ့တရားအာယုန်တွေကဘာတွေလဲကာယဝေဒနာစိတ်ဓာတ်ဓမ္မကာယဆိုတဲ့အတိုင်းမှာသမထလည်းပါတယ်ဝိပဿနာပိုင်းဝိပဿနာဉာဏ်ရဲ့အရှုခံအာယုန်ဖြစ်တဲ့ယုံနာကြောင့်ကျိုးသင်္ခါရတရားတွေလည်းပါတယ်ကာယ ानु ပါဒနာတတိပဌာန်နော်ကာယ ानु ပါဒနာတတိပဋ္ဌာန်အပိုင်းမှာပါဝင်နေတဲ့တတိဒါတတိတံဘုဇင်ပဲဝေဒနာ ानु ပါဒနာတတိပဋ္ဌာန်မှာပါဝင်နေတဲ့တတိဟာလည်းတတိတံဘုဇင်စိတ် ानु ပါဒနာတတိပဋ္ဌာန်မှာပွားနေတဲ့တတိဟာလည်းတတိတံဘုဇင်ဓမ္မ ानु ပါဒနာတတိပဋ္ဌာန်ကိုပွားနေတဲ့တတိဟာလည်းတတိတံဘုဇင်ပဲနော်ပြီးတော့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့ယုံနာကြောင့်ကျိုးသင်္ခါရတရားတို့ကိုဝိပဿနာရှုပွားသုံးသပ်နေတဲ့တတိဒီဘာဘုဇင်လဲတတိတံဘုဇင်ပဲနော်သူကတတိကအမှတ်ရတာပဲဒါပြည့်နဲ့တတိယပရိခေတဝါပညာယအနုပတ္တိအခက္ကရာများကဒီလိုဖွင့်ထားတယ်တတိကမိမိရှုမဲ့အာယုံကိုလှမ်းပြီးသိသိတဲ့လက်နဲ့တူတယ်ပညာကအဖမှန်အထက်ကရှုဒီတော့ဗရမ ्या လေးတစ်လုံးဆိုကြပါလို့လက်ဝါးပေါ်တင်ကြည့်လိုက်ဗရမ ्या လေးတစ်လုံးကိုကောက်ယူလိုက်တဲ့လက်နဲ့တတိနဲ့တူတယ်ကြည့်နေတဲ့မျက်လုံးနဲ့ပညာနဲ့တူတယ်အဓိပ္ပာယ်ချင်းမတူဘူးနော်အဲ့တော့လက်ကဟိုဘက်လှည့်လိုက်ဒီဘက်လှည့်လိုက်ပြီးမယ်မျက်လုံးကတတိချာချာကောင်းမကောင်းကြက်ကြက်နာနာခွဲခြားသိပြပြီးကြည့်အဲ့ဒီပုံစံလိုပဲတတိကသူကသမထပိုင်းဖြစ်ခဲ့ရင်လည်းသမထနမိတ်အာယုံဘောကိုသူကလှမ်းပြီးတော့အာယုံယူပြီးတတိအာယုံယူပြီးတဲ့အာယုံကိုပညာကထွထွင်သိတယ်ဥပမာဝင်လေထွက်လေရှုတယ်ဆိုကြဆိုဝင်လေထွက်လေအာယုံပေါ်နဲ့အမှတ်ရနေအောင်တတိကပြုပြင်ပေးတယ်သိသိပေးတယ်သိသိတတိကသိသိပေးလိုက်တဲ့ဒီဝင်လေထွက်လေအာယုံကိုပညာကဝင်လေပဲထွက်လေပဲလို့သိတယ်ဒါအရှင်းသိမမြင့်ပါဘူးဒါသမထပိုင်းနော်အဲဒီကနေတစ်ဆင့်နဲ့တစ်ဆင့်တက်လာလိုက်တာနောက်ဆုံးမိကိုရောင်ကနေအဖြူကနေပြီးတော့နောက်ဆုံးအလွန်ကြည်နေတော့ပါတယ်ပရိဘကနမိတ်ဆိုင်ပြီးပဲဆိုကြဆိုနော်အဲဒီမှာတတိကဒီပရိဘကနမိတ်အာယုံကိုထက်ခကသုံးတတ်တယ်ထက်ခကအမှတ်ရတယ်ပညာကဒီပရိဘကနမိတ်အာယုံကိုထိုးထွင်းပြီးဒါကသမထပဲဝိပဿနာပဲရောက်လာပြီဆိုလို့ရှိရင်တတိကဒီယုတ်တရားတွေကိုထက်ခကသုံးတတ်တယ်သိသိတယ်ပညာကဒါယုတ်တရားပဲလို့ထိုးထွင်းသိယုတ်တရားမှလည်းခွဲခြားပြီးပြောမယ်ဆိုရင်တတိကပထဝီဓာတ်ကိုထက်ခသိသိတယ်ပညာကပထဝီဓာတ်ကိုထက်ခထိုးထွင်းသိတတိကအာဘောဓာတ်ကိုထက်ခသိသိပြီးတယ်ပညာကထိုးထွင်းသိအဲ့ဒီပုံစံစနစ်ဖြင့်တတိနဲ့ပညာဟာလုပ်ငန်းခွင်မှာတွဲသွားကြပါတယ်အဲ့တော့တတိကအာယုံကိုသိသိပြီးတော့ပညာကထိုတတိသိသိပြီးတဲ့အာယုံကိုသိတယ်အဲ့တော့တတိကယုတ်တိနန္ဒီကိုသိသိပြီးရင်ပညာကထိုယုတ်နန္ဒီတို့ရဲ့ပရမတ္ထဓမ္မသဘာဝမှန်ကိုဟုတ်တိုင်းမှန်စွာထိုးထွင်းသိတယ်တတိကထိုယုတ်နန္တရားတို့ရဲ့အကြောင်းတရားတွေကိုသိသိပြီးခဲ့ရင်လမ်းပြီးသိသိလိုက်ပြီဆိုရင်ပညာကထိုယုတ်နန္ကြောင့်သင်္ခါရထိုယုတ်နန္ဓမ္မသင်္ခါရတရားတို့ရဲ့အကြောင်းတရားတွေကိုထိုးထွင်းသိအဲဒီကနေရှေ့တစ်ဆင့်တက်လိုက်တဲ့အခါကျတော့အကြောင်းတရားနေတကွာတော့ဒီယုတ်နန္ဒီကိုတတိကသိသိပြီးရင်ပညာကအကြောင်းတရားနေတကွာတော့ဒီယုတ်နန္ဒီကိုထိုးထွင်းသိတယ်သိပြီးတဲ့အခါမှာဒီတတိကနေပြီးတော့အကြောင်းတရားနေတကွာတော့ထိုယုတ်နာသင်္ခါရတရားတို့ရဲ့အနိစ္စအချင်းဟာကိုလှမ်းသိသိလိုက်ရင်ပညာကလည်းအနိစ္စအချင်းဟာကိုထိုးထွင်းသိဒုက္ခအချင်းဟာကိုလှမ်းသိသိပြီးရင်ဒုက္ခအချင်းဟာကိုထိုးထွင်းသိတယ်အနတ္တအချင်းဟာကိုသိသိရင်အနတ္တအချင်းဟာကိုထိုးထွင်းသိတတိနဲ့ပညာတွဲသွားပါနော်အဲဒါကြောင့်ဦးဇင်းတို့ဒီဘုဇင်9ပါးထဲမှာတတိတံဘုဇင်ကိုပွားလိုက်ရင်ဓမ္မဝိဇ္ဇာခေါ်တဲ့ပညာတံဘုဇင်ကိုပါမတော်ဘူးလားပါတယ်ဤကကုသိုလ်တရားလို့စူးစမ်းဆင်ခြင်ဆုံးဖြတ်တယ်ဤကအကုသိုလ်တရားလို့စူးစမ်းဆင်ခြင်ဆုံးဖြတ်တယ်တတိယတရားအာယုဖြစ်တဲ့နန္တရားတွေကိုသိသိတဲ့အပိုင်းမှာယူပါယုံကိုအာယုယူပြီးဖြစ်ပေါ်နေတဲ့
အကောင်အုပ်စုယူပါယုံကအယုံတူပြီးဖြစ်ပေါ်နေတဲ့မကောင်းအုပ်စုခေါ်တဲ့နော်ကုသိုလ်ဇောဝိသီအကုသိုလ်ဇောဝိသီတွေကိုသိသိနိုင်ခဲ့ရင်ဤကကုသိုလ်တရားဤကအကုသိုလ်တရားလို့ခွဲခြားသိပြပြီးမသိနိုင်ဘူးလားသိနိုင်သွားပြီအဲ့ဒီလိုခွဲခြားသိပြပြီးသိတာကဘာလဲဓမ္မဝိဇ္ဇာသံဃောစဉ်ပဲနော်ဤကဖြူစင်တဲ့တရားဤကမဉ္ဇဉ်တဲ့တရားဤကယုံညံ့တဲ့တရားဤကမောမြတ်တဲ့တရားဒီလိုခွဲခြားသိပြပြီးသိတာဓမ္မဝိဇ္ဇာသံဃောစဉ်အဲ့ဒီကနေရှေ့တစ်ဆင့်တက်လိုက်တော့ဒါကနာမရူပပရိစ္ဆေဒဉာဏ်ပိုင်းနဲ့အထူးသဖြင့်ဆိုင်ပါတယ်ပြည့်စရာပရိက္ခဉာဏ်ပိုင်းနဲ့လည်းဆိုင်ပါတယ်ရှစ်တစ်ဆင့်တက်လိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲထိုတတိနဲ့သိသိထားတဲ့ကုသိုလ်ဇောအကုသိုလ်ဇောအဝိယဘာဖြစ်တဲ့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ရှုအဲဒီရှုတဲ့အပိုင်းမှာအနိစ္စလို့ဒီသင်္ခါရတရားတွေကိုဖြစ်ပြီးပြတဲ့ကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့သိရင်ဆုံးဖြတ်ချက်ချတယ်ဖြစ်ချင်းပြချင်းဖြင့်အနိစ္စခံရတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့သိရင်ဆုံးဖြတ်ချက်ချတယ်မပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအပြင်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့သိရင်ဆုံးဖြတ်ချက်ချတယ်အဲဒီလိုသိရင်ဆုံးဖြတ်ချက်ချနိုင်တဲ့အပိုင်းကိုတော့ဝိပဿနာပိုင်းဒါလည်းဓမ္မဝိဇ္ဇာသံဃောစဉ်ပဲအဲဒီတဲ့အရှင်းမြင်လိုက်တဲ့အချိန်ခါမှာအဖြစ်ကိုမကြည့်တော့ဘဲနဲ့နောက်ဆုံးအပြည့်တက်တက်ကြည့်မယ်အကြောင်းတရားနေကွာတော့ထိုယုံနာဓမ္မသင်္ခါရတရားတို့ရဲ့အပြည့်တက်တက်ကိုကြည့်ရကနေနောက်ဆုံးမဖြစ်မပြတ်တဲ့အသင်္ခရတအနိဒနိဗ္ဗာန်ကိုလှမ်းပြီးထိုးထွင်းသိပြီအဲ့ဒီအသင်္ခရတအနိဒနိဗ္ဗာန်ကိုထိုးထွင်းသိနေတာလေဓမ္မဝိဇ္ဇာသံဃောစဉ်ပဲနော်ဒါကြောင့်သူကသူ့အစဉ်နဲ့သူအစဉ်တန်တဖြည်းဖြည်းမြင့်မသွားဘူးလားမြင့်သွားသတိသံဃောစဉ်ဓမ္မဝိဇ္ဇာသံဃောစဉ်နောက်တစ်ခုဝရိယသံဃောစဉ်အတူတူပဲခုနကဝရိယဘိုးဝရိယဣန္ဒြေနဲ့အတူတူပဲဒီတတိသံဃောစဉ်နဲ့ဓမ္မဝိဇ္ဇာသံဃောစဉ်ဖြစ်ရဲ့အတွက်ဝရိယရဲ့အဘိထောက်ပံ့မှုမလိုဘူးလားလိုအပ်တယ်ကျိုးစားအထုတ်ဘယ်လိုကျိုးစားတယ်လဲဥဒိကြခေပါမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုငါမဖြစ်အောင်ကျိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုငါပယ်နိုင်အောင်ကျိုးစားအထုတ်မယ်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုငါဖြစ်အောင်ကျိုးစားအထုတ်မယ်ဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုစတဲ့တွေကိုတိုးပါအောင်ငါကျိုးစားအထုတ်မယ်ဆိုတဲ့ဒီဥဒိကြဖြစ်တတိယတရားအာယုံဖြစ်တဲ့ဒီကာယဝေဒနာစိတ်ဓာတ်ဓမ္မအမိရတဲ့တရားတွေကိုပဲအဖမှန်ထက်တဲ့ရှုပါသုံးတတ်ရပါတယ်နော်အဲဒီလိုရှုပါသုံးတတ်တဲ့နေရာမှာစိတ်ကနောက်ကိုဆုတ်မသွားရဘူးကြက်တောင်လေးတစ်ခုကိုမိတုတ်လိုက်ရင်လိန်ပြီးတော့နောက်ကိုတွန့်သွားသလိုမိမိတို့ကတရားတစ်ခုကိုအားထုတ်ပြီးဆိုရင်အဲ့ဒီကြက်တောင်လေးနောက်ကိုတွန့်သွားသလိုစိတ်ဓာတ်တွေကတွန့်ဆုတ်သွားရမလားမတွန့်ဆုတ်ရဘူးဒီလိုဆိုရင်အိမ်ပြန်ရမလားမပြန်ရဘူးဟမ်ဒီကုမကြီးအဲ့ဒါစဉ်းစားကြနော်သူစိတ်ဓာတ်ကနောက်တွန့်သွားပြီဆိုလို့ရှိရင်လည်းရှိဒီနိဗ္ဗာန်ရပါမလားမရနိုင်ဘူးနော်နောက်တစ်ခုတတိပြီးတော့ဓမ္မဝိဇ္ဇာဝိရိယနောက်တစ်ခုပီတိသံဃောစဉ်ပီတိလည်းသူကဘုဇင်တရားတစ်ပါးအဖြစ်နဲ့ဘုရားဟောထားတယ်အဲ့ဒီပီတိကတော့ဇာနဲ့ရှင်တွဲနေတဲ့ပီတိလည်းရှိတယ်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့ပီတိလည်းရှိတယ်လုပ်ငန်းခွင်တစ်ခုပေါ့ဇာပိုင်းပဲဖြစ်ဖြစ်ဝိပဿနာပိုင်းပဲဖြစ်ဖြစ်လုပ်ငန်းခွင်တစ်ခုလုပ်တဲ့အချိန်ကမှနှစ်သက်မှုကြည်နူးမှုမရှိဘူးအရသာပေါ်ပါမလားမပေါ်နိုင်ဘူးနှစ်သက်မှုကြည်နူးမှုလေးတစ်ခုခုရှိမှအရသာကပေါ်တယ်ဒါမှရှေ့ဆက်ပြီးလုပ်ငန်းကလုပ်ချင်တယ်အကယ်၍ဒီနှစ်သက်မှုကြည်နူးမှုမရှိခဲ့ရင်ဘာဝနာလုပ်ငန်းခွင်မှာစိတ်ကပြင်းချောက်တွေ့ဖြစ်နေတတ်စိုးစိုးပြေးပြေးမရှိဘူးစိတ်ဓာတ်ကစိုးစိုးပြေးပြေးမရှိခဲ့လို့ရှိရင်ဒီနိဗ္ဗာန်ရနိုင်မလားမရနိုင်ဘူးဒါကြောင့်ဒီပီတိကလည်းသူကလိုအပ်တယ်သူ့အစဉ်နဲ့သူလိုအပ်တာပါနော်အဲဒီတော့ဝိပဿနာဘိုင်းမှာအထူးသဖြင့်ကတော့ပို့ပြီးလိုအပ်ပါတယ်ဝိပဿနာဘိုင်းမှာဝိပဿနာရှုရတာနဲ့ပတ်သက်ပြီးမိမိစိတ်ထဲမှာနှိမ့်ချက်မှုကဘာမှမတွေ့ဘူးတရားရှုရတာလည်းဘုရားရှုလို့လည်းမကောင်းပါဘူးထင်ရတော့ဘယ်လိုဖြစ်နေမှလည်းမသိပါဘူးထိုင်လို့လည်းမကောင်းဘူးစသည်ဖြင့်ဒီလိုတွေဖြစ်လာပြီအဲဒီခါမှာပီတိဖြစ်သလားမဖြစ်တော့ပီတိမဖြစ်ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တရားတိုးတက်ပါမလားမတိုးတက်နိုင်ဘူးဒါကြောင့်တောင်းကြောင်းလေးတွေပေါ့နော်တချို့ဒကမကြီးတွေကတော့ပြောကြပါတယ်သူတို့ကဒကမဖြစ်လို့ဘုန်းကြီးကပြောတယ်လို့သဘောပေါက်နေပါတယ်ဒီလိုဒီတစ်ပါးကြောင့်လေးနေကျင်လိုက်တာဗျာဟုတ်တကယ်တမ်းတစ်ပါးကြောင့်နေကျင်နေဆိုရင်တော့ဘုန်းကြီးကကဲယောက်ျားဖြစ်အောင်ကြိုးစားကြလို့ပြောလိုက်တော့အရှင်ဘုရားကမဖြစ်နိုင်တော့ပြောတာကိုတဲ့နော်တကယ်တမ်းယောက်ျားဖြစ်ပါပြီဆိုတော့အဲ့ဒီလိုကြောင်းမှလာနေမလားဟမ်
မဖြစ်သေးလို့ဘုန်းကြီးကတော့ပြောတယ်လို့သဘောပေါက်ပါတယ်တကယ်တော့ယောက်ျားဖြစ်ပြီဆိုတော့လည်းသူကကြောင်းကြရောက်မှာဟုတ်တယ်မလားတော်တော်ခက်တယ်နော်ဒါကြောင့်သူကလုပ်ငန်းခွင်တစ်ခုမှာဒီလိုတောကြောင်တောင်ကြောင်မနေရတဲ့နှိမ့်ဆိုင်တဲ့ပီတိလေးရှိဖို့လိုတယ်ဒီတောကြောင်တောင်ကြောင်ဒီမှာဘုရားရှင်ရဲ့တရားတွေကိုကြည်ကြံကြုတ်ကိုပွားများအထောက်နေရတဲ့ပီတိဖြစ်ဖို့လိုတယ်အဲ့ဒီလိုမှပီတိမရှိဘူးဆိုရင်တော့ဒီယောဂီဘာဖြစ်လဲပြန်ပြေးတာပဲခက်မြင်မြင်ဒီနေရာမှာနေရတဲ့စိတ်ထဲချမ်းသာဖို့မရှိတော့ဘူးနော်ဒါကြောင့်ဒီပီတိဟာမဲ့ဖို့နိဗ္ဗာန်ရရေးအတွက်လည်းအလွန်အရေးကြီးပါတယ်နောက်တစ်ခုဘာဘုဇင်လဲပတ္တိပီတိဖြစ်လာပြီဆိုလို့ရှိရင်လုပ်ငန်းခွင်တစ်ခုပေါ့သမထဘိုင်းပဲဖြစ်ဖြစ်ဝိပဿနာဘိုင်းပဲဖြစ်ဖြစ်လုပ်ငန်းခွင်တစ်ခုကပီတိဖြစ်လာပြီဆိုလို့ရှိရင်ဘာဖြစ်လာလဲစိတ်တွေငြိမ်အေးသွားတယ်စိတ်ပူကိုယ်ပူတွေအလုံးပျောက်သွားတယ်ဥပမာဆိုကြပါစို့အလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိသကနမိတ်ကိုအာယုံယူပြီးတော့ဇန်လေးတွေဝင်စားနေလိုက်တယ်ဆိုချင်းကမှသူ့ဆိုင်ဆိုင်ရာပီတိလေးတွေဖြစ်တတိယဇန်အထိဆိုကြပါစို့နော်စတုပိစကဏိနဲ့ဆိုတတိယဇန်အထိစတုကဏိနဲ့ဆိုရင်လည်းဒုတိယဇန်အထိပေါ့နော်ပီတိပါနေတယ်ပီတိပါနေတဲ့ဒီဇန်လေးတွေကိုဝင်စားလိုက်တဲ့အချိန်ကမှစိတ်တွေကကြည်နူးပြီးတော့အေးချမ်းသွားတယ်ဒီဘက်ကသုဒ္ဓဝိပဿနာဉာဏိကပုဂ္ဂိုလ်ဖြစ်ခဲ့ရင်လည်းဓာတ်ကြီးလေးပါရှုတယ်ဓာတ်ကြီးလေးပါရှုလိုက်တဲ့အချိန်ကမှအဖြူတွေပေါ်လာပြီးအကြည်ဓာတ်တွေပေါ်လာပြီးဒီအကြည်ဓာတ်မှာဘာဝနာစိတ်ကလေးကတဏှာကြီးနှစ်နိုင်ဆက်ပြီးနေဝတ်ဆိုကပ်ပြီးဒီနေရင်ထိုးချိန်ကမှလည်းထိုးဉာဏ်နဲ့ပီတိပြီးရှင်တွဲပြီးဖြစ်နေပါတယ်ပီတိတွေပေါ်လာတယ်အဲဒီကနေရှေ့တစ်ဆင့်တက်လိုက်တဲ့အချိန်ကကျတော့ယုတ်ဒီနန္ဒီတိပြီးအကြောင်းတရားအကျိုးတရားတွေသိသိနိုင်ပြီးအကြောင်းတရားနည်းတွေကဒီယုတ်နန္ဒီကောနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်ပြီးတော့ဝိပဿနာရှုနိုင်ပြီးအေးချမ်းတဲ့နေရာတွေပေါ့နော်အဲ့ဒီအချိန်ကမှတကယ်ဘုရားအပေါ်မှာကြီးညိုလေးစားနေတဲ့ပီတိတွေဘုရားဂုဏ်တော်အပေါ်မှာမမတန်နှစ်သက်မြန်လို့နေတဲ့ပီတိတွေဘာဖြစ်လို့လဲဘုရားဟောတဲ့တရားတွေမှန်လို့နော်ကိုယ်တိုင်သိလာတဲ့အခါဘုရားကိုကြီးညိုနေတဲ့ပီတိတွေတရားကိုကြီးညိုနေတဲ့ပီတိတွေဘုရားဟောတရားတွေနဲ့ပတ်သက်ပြီးဒီလိုရှုပွားသုံးသပ်ခွင့်ရတဲ့အတွက်အလွန်ကျဉ်းနေတဲ့ပီတိတွေဖြစ်လာတတ်ပါတယ်အဲ့ဒီပီတိတွေကထိုပုဂ္ဂိုလ်ကိုနိဗ္ဗာန်ရောက်အောင်တွန်းပို့ပေးမယ်စွမ်းအင်ကြီးတွေဖြစ်တယ်ဒါကြောင့်လုပ်ငန်းခွင်တစ်ခုမှာဒီပီတိဟာလည်းဖြစ်ဖို့လိုအပ်ပါတယ်နိဗ္ဗာန်ရရေးအတွက်နော်ကဲနောက်တစ်ခုကဘာလဲပီတိဖြစ်ပြီဆိုရင်ပတ္တိအဲ့ကိုယ်စိတ်တွေကအလိုလိုငြိမ်အေးလာတယ်ဒါပီတိနဲ့ရှင်တွဲနေတယ်စိတ်တွေကငြိမ်အေးချမ်းမှုရှိလာပြီစိတ်ပူတွေဘာမှမရှိတော့ဘူးကိုယ်အပူလည်းမရှိတော့ဘူးကိုယ်တွေကလည်းပေါ်ပါပြီစိတ်တွေကလည်းအေးချမ်းလာပြီဆိုလို့ရှိရင်လုပ်ငန်းခွင်ဆက်လုပ်ဖို့ရစိတ်ဓာတ်တွေကသိပြီထက်သန်လာပြီနောက်တစ်ခုဘုဇင်တရားကပါလဲသမာဓိသံဘုဇင်ကိုယ်စိတ်တွေငြိမ်အေးလာပြီဆိုရင်သမာဓိကအလိုလိုဝင်လာတာပါနော်သမထဘိုင်းမှာပဲဖြစ်ဖြစ်ဝိပဿနာဘိုင်းမှာပဲဖြစ်ဖြစ်ကိုယ်စိတ်တွေကအေးချမ်းမှုမရှိဘူးပူနေတယ်အလုပ်တွေပြန်ပြီးစဉ်းစားလိုက်အလုပ်တွေကလည်းနောက်မှတပုံကြီးပြန်နေတယ်ပူနေရတယ်ဟုတ်တယ်မလားဟိုကပြန်စဉ်းစားလိုက်ဟိုဟာတွေကလည်းတပုံကြီးပြန်နေတယ်ဟိုဟာတွေဆိုတာဘာပြောတာသိပါတယ်ကိုယ့်ဟာကိုယ်နားလည်ပါတယ်နော်အဲ့ဒီဟိုဟာတွေအကုန်လုံးပဲအဲ့ဒီဟိုဟာတွေကလည်းတပုံကြီးပြန်နေတယ်စိတ်ထဲမှာပူနေရတယ်အဲ့ဒီအပူတွေသိများနေတဲ့ပုဂ္ဂိုလ်အေးချမ်းမှုရပါမလားမရဘူးမရရင်တမာတိဖြစ်မလားမဖြစ်ဘူးအဲ့တော့သမထဘိုင်းမှာလည်းတမာတိမဖြစ်နိုင်ဘူးဝိပဿနာဘိုင်းမှာလည်းတမာတိကမဖြစ်နိုင်အပူတွေအေးသွားမှပတ္တိဖြစ်မှတမာတိကဖြစ်နိုင်နော်နောက်တစ်ခုတမာတိရှိမှလည်းယထဗုဒ္ဓညာဟုတ်တယ်မှန်ဆိုသိတယ်ဓမ္မဝိဇ္ဇတံဘောဇင်တိတံဘောဇင်စတဲ့ဒီဘုဇင်တရားတွေကဖြစ်မှာတမာတိမရှိရင်ကိုဖြစ်မလားမဖြစ်နိုင်ကြဘူးကဲတမာတိလည်းဘောဓိအင်္ဂဘုဇင်တရား9ပါးထဲမှာမပါဘူးလားပါနေတယ်ကဲနောက်တစ်ခုကလည်းဥပ္ပခတံဘုဇင်တဲ့အထူးသဖြင့်ဒီဥပ္ပခကတော့သင်္ခါရုပ္ပခကိုအထူးသဖြင့်ရည်ညွှန်းထားပါတယ်တတ္တရမစ္ဆတတစေတသိက်ပဲနော်အာယုန်ဒီဘယ်အာယုန်နဲ့ပဲဖြစ်ဖြစ်အိဋ္ဌအာယုန်နဲ့ပဲဖြစ်ဖြစ်အနိဋ္ဌအာယုန်နဲ့ပဲဖြစ်ဖြစ်မိမိအလွန်နှိမ့်ချိုက်တဲ့အာယုန်နဲ့ပဲဖြစ်ဖြစ်မနှိမ့်ချိုက်ဖွယ်ရာအာယုန်နဲ့ပဲဖြစ်ဖြစ်ဘယ်အာယုန်နဲ့မှဆိုထိခိုက်လိုက်တဲ့အချိန်ခါမှာမိမိရဲ့စိတ်ကိုအလဲအလတ်မှထားနိုင်တဲ့စွမ်းအင်ရှိရတယ်အလဲအလတ်မှထားနိုင်တဲ့စွမ်းအင်ဆိုတာကအကုသိုလ်တွေလည်းမဖြစ်အောင်အလွန်နှိမ့်တဲ့ဉာဏ်တို့မှုတွေလည်းမဖြစ်အောင်စိတ်ကိုအလဲမှညီအောင်ထားနိုင်ဖို့လိုအပ်တယ်နော်အထူးသဖြင့်တော့ဥစ္စာတော့သင်္ခါရတရားတွေပေါ့ယုံနာကြကြသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးဌာန်ပြီးတော့ဝိပဿနာရှုလာတယ်ရှုလိုက်တဲ့အချိန်ခါမှာဒီသင်္ခါရတရားတွေအပေါ်၌ကြောင့်ကြမှုတွေဘာမှမရှိတော့ဘူး
ဒီသင်္ခါရတရားတွေအပေါ်၌နောက်ထပ်လိုလတောင့်တမှုတွေလည်းမရှိဘူးဒီသင်္ခါရတရားတွေဒီလိုပြည့်စည်နေတဲ့အတွက်ကြောင့်တို့ကိုမပြည့်စည်အောင်ပြုလုပ်မယ်ဆိုတဲ့ကြောင့်ကြမှုတွေလည်းမရှိတော့ဘူးကြောင့်ကြပြင်း၍ကြောင့်တပြင်း၍နေတာထိုင်တာအဲ့ဒီမှာရှိလာတယ်ဒီသင်္ခါရတရားတွေကိုဥဒ္ဒတိမူနိုင်တယ်ဆိုပြီးစာကတော့ဒီလိုဖော်ပြထားတယ်ဥဒ္ဒတိနောဆိုတဲ့စကားလုံးကိုပြည်တော်ဘုရားကြီးကတော့ဥဒ္ဒတိမူတယ်ဆိုပြီးဒီလိုဖော်ပြထားတယ်ဒီဥဒ္ဒတိမူတယ်ဆိုတာဘယ်လိုဟာလဲဥပမာလေးကတော့နည်းနည်းရိုင်းလို့တော့ရှိပြီလေအဓိပ္ပာယ်ပေါ်လွင်စေတဲ့အတွက်အခက်အခဲကပွင့်ထားလို့ဘုန်းကြီးတို့ကတော့ဟောမှာပဲနော်တခါတူမှမျိုးသမီးတယောက်ရှိတယ်ဆိုကြပါစို့ဒီအင်ရှင်မကသူကအခြားယောက်ျားတွေနဲ့ပေါက်ပြတတ်တဲ့အလေးကြီးရှိတယ်နောက်ဆုံးကိုယ်ပိုင်သိသွားပြီသိသွားလိုက်တဲ့အချိန်ကမှဒီယောက်ျားကဘာဖြစ်တယ်လဲဒီအင်ရှင်မကိုသူကစွန့်လွတ်လိုက်တယ်စွန့်လွတ်ပြီးတဲ့အချိန်ကနေစပြီးတော့နောက်ပိုင်းဒီအင်ရှင်မဒီတခြားပုဂ္ဂိုလ်တွေနဲ့ဘယ်လိုပင်ပေါက်ပြတော့လဲစွန့်လွတ်လိုက်တဲ့ဒီယောက်ျားရဲ့တန်တမှဒီအင်ရှင်မအပေါ်နဲ့သို့မဟုတ်ဒီအမျိုးသမီးအပေါ်နဲ့သူဟာလင်းလင်းရှုထားနိုင်တဲ့သဘောမရှိတော့ဘူးလားရှိသွားပြီအဲ့ဒီပုံစံလိုပဲဥဒ္ဒတိမှုတယ်ဆိုတာကဒီယုံနာကြောင့်သင်္ခါရတရားတွေနဲ့ပတ်သက်ပြီးနောက်ထပ်ကြောင့်တမှုကြောင့်ကြမှုတွေဘာမှမရှိဘူးလူဖြစ်ခြင်းနဲ့စိတ်ထားတွေနတ်ဖြစ်ခြင်းနဲ့စိတ်ထားတွေဒီမှာဖြစ်ခြင်းနဲ့စိတ်ထားတွေပေါ့နော်အဲ့ဒီစိတ်ထားတွေလုံးလုံးမရှိတော့ဘူးလုံးမရှိမှနောက်ထပ်ဖြစ်ခြင်းနေသေးတယ်ဆိုရင်တော့ဒီနိဗ္ဗာန်ရောက်ပါမလားမရနိုင်လူနတ်ဖြစ်ခြင်းနတ်ဘဝရမယ်ဒါရတဲ့ကံကိုအထုခဲ့ပေါ့နော်ဒီမှာဖြစ်ခြင်းဒီမှာရောက်ကြောင်းကံတွေကိုအထုခဲ့ဒီမှာဘဝရမယ်လူလည်းမဖြစ်ခြင်းတော့ဘူးနတ်လည်းမဖြစ်ခြင်းတော့ဘူးမြောက်ဒီကောင်လည်းမဖြစ်ခြင်းတော့ဘူးဆိုရင်တော့လူဘနောက်ဘပြမဘဝဒီမှာထွံ့မြောက်ရာဖြစ်တဲ့နိဗ္ဗာန်ကိုသာလိုချင်တဲ့စိတ်ဓာတ်ရှိလို့ကြိုးစားခဲ့ရင်မိမိလည်းပါရမီရလျော်စွာအောင်မြင်ခဲ့မယ်ဆိုရင်ထိုးခြင်းခါမှာ30ဘုံမှာဝင်းလုံးကျွတ်လွတ်မသွားနိုင်ဘူးလားလွတ်သွားနိုင်တယ်လွတ်သွားနိုင်တဲ့အတွက်ဒီလိုလွတ်နိုင်ရေးမှာဘာလုပ်ရမလဲဣဇဒဗိဒ္ဓနှစ်ဌာနမှာတည်ရှိနေတဲ့30ဘုံအတွင်းတည်ရှိနေတဲ့ယုံနာဓမ္မသင်္ခါရတရားမှန်သမျှအပေါ်နဲ့ကြောင့်ကြမှုတောင်းတမှုမရှိရဘူးဥဒ္ဒတိမူနိုင်တဲ့စိတ်ဓာတ်ရှိရမယ်နော်အကယ်၍သာဒီလိုဥဒ္ဒတိနာမူနိုင်မယ်ဆိုလို့ရှိရင်တကယ်ကြီးတွေလူမကြီးတွေအိမ်ပြန်ကြပါဦးမလားဟမ်ဥပ္ပခါထနိုင်သွားပြီသူဟာသူဖြစ်ခြင်းဟာဖြစ်ပါစေတော့ဒါလည်းယုတ်တရားနန္တရားပဲမိမိလည်းယုတ်တရားနန္တရားပဲဒီယုတ်တရားနန္တရားတွေအကုန်လုံးဖြစ်ပြီးပြည့်နေတာပဲဘာမှလိုက်ပြီးကြောက်ကြစရာတောင်းတစရာမရှိဘူးဆိုတဲ့ဒီအဆင့်ကိုစိတ်ကအမြဲတမ်းရောက်နေဖို့လိုအပ်တယ်နော်အဲ့ဒါဟာနိဗ္ဗာန်ကိုရောက်စေတတ်တဲ့စွမ်းအင်တစ်ခုဖြစ်တယ်ဘောဓိခေါ်တဲ့မဉ္ဇဏ်ရဲ့အစိတ်ပိုင်းအကြောင်းအင်္ဂါရဲ့တစ်ခုလည်းဖြစ်ပါတယ်ဥပ္ပခါမထားနိုင်ဘူးမထားနိုင်ပါဟောဒီလိုဖြစ်နေမယ်ဆိုရင်တော့ဒီနိဗ္ဗာန်ရပါမလားမရနိုင်ဘူးကဲနိဗ္ဗာန်ကိုလိုချင်တယ်မလိုချင်ဘူးလားမေးရင်ဒီမကြီးတွေဒီမကြီးတွေဘယ်လိုဖြစ်မလဲဟမ်ကဲဥပ္ပခါထားနိုင်တယ်မထားနိုင်ဘူးလားမေးရင်ရောအဲဒီတော့အကြောင်းတရားရှိမှအကျိုးတရားကပေါ်မှာအကြောင်းတရားကိုမထူထောင်နိုင်ရင်ဒီအကျိုးတရားပေါ်လာပါမလားဘောနိဗ္ဗာန်ကိုအကျိုးလို့ဘုန်းကြီးပြောလို့ရင်မဟုတ်ဘူးနော်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မဉ္ဇဉ်ဘုံဉာဏ်ကတော့ဝိပဿနာဉာဏ်ကြောင့်ဖြစ်ရတယ်ဝိပဿနာဉာဏ်တွေကအစစ်စစ်ဥပနိဒေယတတ္တိနဲ့ကျေစုပြုပေးမှဒီမဉ္ဇဉ်ကပေါ်မယ်မဉ္ဇဉ်ဘုံဉာဏ်ပေါ်လာမှဒီအတ္တင်္ဂရတအငြိမ့်တဲ့နိဗ္ဗာန်ကိုလှမ်းပြီးအာယုံယူနိုင်မှာဖြစ်တယ်နော်ကဲပေါင်းလိုက်တော့ဘုဇင်ဘယ်နှပါလဲ9ပါးတတိတံဘောဇင်ဓမ္မဥစ္စယတံဘောဇင်ဝိရိယတံဘောဇင်ပိဋိတံဘောဇင်ပတ္တိတံဘောဇင်သမာဓိတံဘောဇင်ဥပ္ပခါတံဘောဇင်ပေါင်းလိုက်တော့9ပါးအဲ့ဒီဘုဇင်9ပါးကိုဘုရားရှင်ဒီကိုယ်တိုင်မျက်မှောက်ထွန်းဖောက်ပြီးသိတော်မူတယ်တတ္တဝါတွေကိုလည်းကိုယ်တိုင်မျက်မှောက်ထွန်းဖောက်သိအောင်နိလန်စနစ်တွေကိုကြကြနနထွန်းကြောက်ပြတာဆုံးဆုံးမှပြီးတော်မူတယ်ဒါကြောင့်ဘုရားရှင်ရဲ့ပညာတော်သည်အလွန်ကြီးကျယ်မြင့်မြတ်တဲ့ပညာလို့မပြောနိုင်ဘူးလားပြောနိုင်ပါလောကမှာဥစ္စတော်သမ္မာသမ္ဗုဒ္ဓဘုရားရှင်ကလွှဲရင်ပေါ့ဒီလိုကြည့်ကြမြင့်မြတ်တဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဘယ်နည်းအောင်များရာဇဝင်မှာကြားဘူးတည်းမရှိသေးပါဘူးနော်ဒါဥက္ကဋ္ဌမျက်မှောက်ခိရာဇဝင်ကိုပြောတာပါအတိတ်ဟိုရင်းကဝါလူသတ္တမကပွင့်တဲ့ဘုရားရှင်တွေကိုယူရပြီးပြောတာမဟုတ်ပါဘူးမျက်မှောက်ခိရာဇဝင်ကိုပြောလိုက်တာပါဒီတော့ဥက္ကဋ္ဌမိမိကိုယ်တိုင်သိတယ်လို့သာဝကတွေကိုလည်းသိအောင်ပေါ့ဒီလိုညွှန်ကြားပြတ်တာပေးတာဟာဥက္ကဋ္ဌဘုရားတဆူလည်းရှိပါတယ်ဒီလောက်ကြည့်ကြတဲ့ဉာဏ်ပညာရှိနော်နောက်တစ်ခုကမဟာန္တေအရိယာမေကိမဟာန္တာနိသမညဖလာနိမဟာန္တံအဘိညာယောမဟာန္တံပရမတ္ထနိဗ္ဗာန်ပရိက္ခဏာတိတိမဟာပညာမဟာန္တေအရိယာမေကိအရိယာမေတရား၄ပါးကြီးကျယ်မြင့်မြတ်တဲ့အရိယာမေတရား၄ပါးတို့ကို၎င်းအရိယာမေတရား၄ပါးဘာတွေလဲသောတာပတ္တိမေ
Agada Gami me, Nagami me, Rada me. Mahandani Damina Palani, Jim Yade, Damina Pala Amia Doria Po Leba Do Bolagao, Bodabadi Po, Agada Gami Po, Nagami Po, Rada Po, no? Mahanda Abinya Jim Yade, Abinian Dia Do Bolagao. Abinian Edivida, Abinians are living body, Abinian Namio Sujava, the Logi Abinian. Adokia Yanet Bonyan Abinian, Chababo, no? Any opinion had a longija mimia opinion. The opinion go like Piachin, the total Madula. Ria Media Leva Vesida, Navalo Yamaho. Ria Pola Leva Lova Hore, Navalo, Moho. Didi Jaja. Don't buy Sida Lula Moho, Nava Sida Lula, Moho. A Dija Dida. Mimi did it at the Davagaregula di Manyam, Ria Manyan Leva, Ria Bonya Leva Ya, Nyaja Mapinamula, Pine. Dilosoye, Diria Manyan, Ria Bonya Yashi, Badia Malamiro, the different Leva, no? Either the different Leva, a KGB generally, Singama Brand Leva, Bawiyam, Ediba Leva, Bawiyam, Idingava, Bungava, Bawiyam, Bozokunabari, Bawiniam. A little gentleman, the Ria Maliva Mianemula, Yam. Ria Poliva Mianemula, Yar. A little jingle, a winny, a mumula, Mianemula, Yahne, let the standard divo Magamula, think on it, no? None of Mahandam Brahmata Nibana Breganadi, Mahabinya, Mahanda, Jijam, Miato Brahmata Nibana, Brahmata Nibandia Romyajigo, Bregan, Nadin, Yampian Pansha Juda, Ididano Tojo, Mahabinya, alone Jijam Mimiade. Neighbor the other Miajigo, Yampian Pansha Juda Dojo of Yajiri, Mahabinya, alone Jijere, Binyashiro, moved Bogo Pibare. Maybe go a neighbor go details. Lavagari go a neighbor and the Jaja in the Binham. Mimi led the Drago let Jaja Binham, so he did a Jija Mimia, Yambinia, Shiomula, and China, no? So the Iniama Nene, Wududa did the Kura, Takataka, Yovare, no? Manabura Boguri, Pony Nevi, and Nelly of Virgin. Neighbor, as you sabo. Neighbor, you send a better be, Danarama, Datam, Sham, Pongan King, no? Eren Butter Vito. Neighbor and Butter use Sariga, Rolly, Wada, Guajagero, Shiki, Dunga Police, Rogi, Neighbor and Butter Janzari, Rokomia Yiga Jabar. Ponila Kanakana, Yogugar, no? The Senzagaba, the Senzagas Ragara, and Isagans of Yaya, the Yaguiraga in Janayade, the Senzagaba. Shiki Dunga. The guy, what shall you look for a book? Because the Galungara, which shall you call it? Which are you, Ama? Minion of Yaji, Rachiva. Minion of Yajiga. Sabi Nemara, Alunamajira. Again, they have Vaimana, Alunamajiro, Mugare. Tarinazra, Magadi with Roviajiga. Sabi Johnny on Magabu, the God, don't know Piosure, a Vaimana, a madam, Johngino Mure. Either Dennis Yangon, the do, but Sambigani, Manani Lavi, Gondere. Koyong was below needed, Shangon the Uga, Rojitan Yola. Roji Vaduga, Quinton, Yarovia, the Vido, Yarotama, Neighbor Badalo, Megon de Cook, Major, the Vido, Quimbido, Muga. Tito Rojiga, Bamisi, call me the guy. Eddie Megongo, Tentaga. Manima living Leah Masida, Rojigo, then maybe Blalo, Rojiga, Meji. The video living Leah Sida, Manima Sida, Rojigo, Gono maybe be Fiare. Maybe the Tentaga Sita, Belonidre, the video system of the Womaja Udia. This Roji Firago, the video got the Womaja, Sarah and the video good yoga of Fiare. It was Roya Bamisi, Dilosin. Don't hear Diloim, Gomula, Velule. Men and neighbor, Mia Devu, Nibaya on jail. Napshilusin means Vojama Poku, living Leah Sida, Roji, Firadoma means the Womaja, Napshilet Vojama Poku, Tiro. Dilo look at him, Gomula. Men and neighbor, Mia Devu, Nibaya on jail. Nale neighbor, Mia Devu, Nibaya on Jim. Men and neighbor Yabi, Nale neighbor Yabi, so much, don't hear this on me, Sunija, Gomula. Hanamala. Rojiga, Dilo, amazing. Buffalo, that's another day.
အများအပြည့်နားလည်နေကြတဲ့စကားလေးတစ်ခုရှိတယ်နိဗ္ဗာန်ဘယ်နှမျိုးရှိတယ်လို့မေးရင်လောလောကူကူပဲလို့ဖြေကြတယ်သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်ဆိုပြီးနှမျိုးရှိတယ်လို့ဒီလိုဖြေကြတယ်အဲ့ဒီသာဥပါတိသေသနိဗ္ဗာန်နဲ့အနုပါတိသေသနိဗ္ဗာန်ပေါ့နှမျိုးရှိတဲ့အချိန်ခါမှာသာဥပါတိသေသနိဗ္ဗာန်နဲ့အနုပါတိသေသနိဗ္ဗာန်ကိုတကယ်ပရမတ္ထနိဗ္ဗာန်ပရမတ္ထနိဗ္ဗာန်ကိုအသင်္ကရတ္တနိဗ္ဗာန်လို့ဒီလိုလဲခေါ်ပါတယ်နော်ပရမတ္ထနိဗ္ဗာန်လို့ယူဆတဲ့တော်ကြီးများလည်းရှိကြပါတယ်သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်ကတခြားပရမတ္ထနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့အသင်္ကရတ္တအငြိမ့်တဲ့နိဗ္ဗာန်ကတခြားလို့ဒီလိုယူဆတဲ့တော်ကြီးတွေလည်းရှိအဲ့ဒီအယူဆလေးနဲ့ပတ်သက်ပြီးဘုန်းကြီးကဒီညဘုသုတ္တလေးနည်းနည်းပြောနေတယ်နော်သာဥပါတိသေသနိဗ္ဗာန်ဆိုတာကကိလေသာတွေတော့ကုန်သွားတယ်ဒါပြင်းနဲ့ပြိဋိဘမဆံရသေးတဲ့အတွက်ခန္ဓာ၅ပါးကြံနေသေးတယ်အဲ့ဒီခန္ဓာ၅ပါးကြံနေသေးတဲ့အတွက်ကြောင့်သူ့ကိုသာဥပါတိသေသနိဗ္ဗာန်ဘာဖြစ်လို့လဲကိလေသာကုန်တဲ့ခန္ဓာအကျွင်းကြံရှိသေးတယ်ဒါကိုစကလုံးတစ်မျိုးနဲ့လှည့်ဆွဲလိုက်တော့ကိလေသာပြိဋိဘဆိုပြီးဒီလိုလဲသုံးတယ်ထိုကိလေသာပြိဋိဘသည်ဘယ်ချိန်ခါမှဥဒ္ဒလို့မြတ်စွာဘုရားတူပဲကွက်ပြောကြစို့နော်ထိုကိလေသာပြိဋိဘသည်မြတ်စွာဘုရားတန်တမှာဘယ်ချိန်ခါမှဖြစ်ခဲ့တဲ့မဟာတက္ကရိ103ခုနှစ်နော်ကဆုံလပြည့်နေ့မှာဘောဓိမန္တိုင်ဆိုတဲ့ထိုနေရာမှာဖြစ်ခဲ့မဟာဗောဓိပင်အောက်မှာပဲနော်ဒီတော့ဖြစ်တဲ့အချိန်ခါကာလမရှိဘူးလားရှိတယ်ဖြစ်တဲ့နေရာဒေသလည်းမရှိဘူးလားရှိတယ်သာဥပါတိသေသနိဗ္ဗာန်ကိလေသာကုန်သွားတယ်နော်ကိလေသာပြိဋိဘလို့လည်းခေါ်တယ်နောက်တစ်ခုအနုပါတိသေသနိဗ္ဗာန်ဝိဘကမ္မဇယုတ်တဲ့အကုန်လုံးအကျွင့်ကြမရှိချုပ်ငိမ့်သွားတယ်ဒါကိုခန္ဓာပြိဋိဘလို့လည်းခေါ်တယ်အဲဒီခန္ဓာပြိဋိဘကိုဘုရားရှင်ဘယ်မှာစံတယ်ကုသိနာယုံမှာဘယ်အချိန်ကမှစံတယ်သက်တော်80ပြည့်တဲ့အချိန်ခါဝါရောအဖြစ်45ဝါပြည့်တဲ့အချိန်ခါမှာကုသိနာယုံမန္တမင်းတို့ရဲ့အင်းကြီးဥယျာဉ်အတွက်မှာခန္ဓာပြိဋိဘစံတော်မူတယ်ဒီတော့ခန္ဓာပြိဋိဘစံရဒေသအတိအကျမရှိဘူးလားရှိတယ်စံတော်မူတဲ့အချိန်ခါကာလလည်းအတိအကျမရှိဘူးလားရှိနေတယ်ဒီတော့သာဥပါတိသေသနိဗ္ဗာန်အနုပါတိသေသနိဗ္ဗာန်မှာဖြစ်တဲ့အချိန်ခါကာလနဲ့ဖြစ်ရာဌာနဒေသအတိအကျမရှိဘူးလားရှိနေတယ်ဟောခုပရမတ္ထနိဗ္ဗာန်အဲ့ဒီပရမတ္ထနိဗ္ဗာန်ကသူကနိစ္စသာဝရတရားဘယ်ချိန်ခါကမှစပြီးဖြစ်ခဲ့တယ်ဘယ်ချိန်ခါကျတော့မရှိဘူးဒီလိုဟာမဟုတ်အမြဲတမ်းရှိနေတယ်ဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့ပုဂ္ဂိုလ်တွေရှိသည်ဖြစ်စေမရှိသည်ဖြစ်စေနိစ္စသာဝရအဖြစ်အမြဲတမ်းရှိနေတယ်အဲ့ဒီလိုရှိနေတဲ့နိဗ္ဗာန်ကိုပရမတ္ထနိဗ္ဗာန်ဆိုပြီးဒီလိုသုံးတယ်အသင်္ကတ္တနိဗ္ဗာန်လို့လဲအသင်္ကတ္တနိဗ္ဗာန်လို့လဲသုံးတယ်ဘာဖြစ်လို့လဲဆိုတော့နည်းနည်းလေးပြန်ပြီးနားရှင်းအောင်ပြောရမယ်ဘုရားနဲ့ကိလေသာကုန်တယ်ဘယ်ခါမှကုန်လဲအရိယာမဉ္ဇဏ်ရတဲ့အချိန်ခါမှကုန်တယ်အရိယာမေတရားဒီဘယ်ချိန်ခါမှရတယ်အသင်္ကတ္တအနိဒနိဗ္ဗာန်ကိုအရိယာမဉ္ဇဏ်ကလှမ်းပြီးအာယုံယူနိုင်တဲ့အချိန်ခါမှာအသင်္ကတ္တအနိဒနိဗ္ဗာန်ဤသို့မဟုတ်ပရမတ္ထနိဗ္ဗာန်ဤအာရမဏပစ္စယတ္တိနဲ့ကျေစုပြုမှုအချိန်အဝါဒုကိုသက်ခံရတဲ့အတွက်ဒီအရိယာမဉ္ဇဏ်ကကိလေသာကိုပယ်တတ်တယ်ဒီလိုဆိုရင်ကိလေသာကုန်ခြင်းဒီအကျိုးမဟုတ်ဘူးလားအကျိုးဖြစ်နေတယ်ကိလေသာကုန်ခြင်းကအကျိုးဆိုလို့ရှိရင်အရိယာမေတရားကအကြောင်းအရိယာမေတရားရဲ့အာယုံဖြစ်တဲ့အသင်္ကတ္တနိဗ္ဗာန်ကလည်းအကြောင်းဘာအကြောင်းလဲလို့မေးတော့အာရမဏအကြောင်းတရားအရိယာနိဗ္ဗာန်ကနော်ဒီတော့အာရမဏအကြောင်းတရားအဖြစ်နဲ့ကျေစုပြုတ်ပေးလိုက်တဲ့အချိန်ခါကျမှအရိယာမေတရားကကိလေသာကိုပယ်တယ်ဒီလိုဆိုရင်ကိလေသာပယ်ခြင်းဒီအကျိုးတရားမရှိဘူးလားဖြစ်နေတယ်အသင်္ကတ္တငြိမ့်တဲ့နိဗ္ဗာန်နဲ့အရိယာမေတို့ပေါင်းစုံလိုက်မှကိလေသာကုန်သွားတာဒါသူ့စင်းတဲ့သူပေါ့လေနော်သောတာပတ္တိမဉ္ဇဏ်မှာလည်းသောတာပတ္တိမဉ္ဇဏ်နဲ့တန်တဲ့ကိလေသာကုန်သွားတယ်ပေါ့သက္ကာရဂမိမဉ္ဇဏ်မှာလည်းသက္ကာရဂမိမဉ္ဇဏ်နဲ့တန်တော့အနာဂမိမဉ္ဇဏ်မှာလည်းအနာဂမိမဉ္ဇဏ်နဲ့တန်တော့အရတ္တမဉ္ဇဏ်မှာလည်းအရတ္တမဉ္ဇဏ်နဲ့တန်တော့အစဉ်စဉ်ကိလေသာကုန်သွားတယ်ဒါကြောင့်ကိလေသာကုန်ခြင်းကအကျိုးဒါပေမဲ့အသင်္ကတ္တနိဗ္ဗာန်ကြီးအကြောင်းလည်းမဟုတ်ဘူးအကျိုးလည်းမဟုတ်ဘူးသူကအသင်္ကတ္တမြည်သည့်အကြောင်းတစုံတရာမှပြုပြင်လို့ဖြစ်ပေါ်လာရတဲ့တရားမျိုးမဟုတ်ဘူးသာဥပါတိသေသနိဗ္ဗာန်ကိလေသာကုန်ခြင်းဆိုတော့အကြောင်းတရားရဲ့ပြုပြင်မှုမရှိဘူးလားရှိတယ်ဒီနေ့တရားအထုတ်နေတဲ့ပုဂ္ဂိုလ်တွေကြည့်ပေါ့သမာဓိဘိုင်းမှာသမာဓိတွေပထမထူထောင်ရတယ်ယုတ်တည်သိအောင်ကြိုးစားရတယ်နာနေသိအောင်ကြိုးစားရတယ်အကြောင်းတရားအကျိုးတရားတွေသိအောင်ကြိုးစားရတယ်အကြောင်းတရားနေတယ်ကဒီယုတ်နာနေကအနိစ္စဒုက္ခအနတ္တလက္ခဏာသုံးသံတင်ပြီးတော့ဝိပဿနာရှုရတယ်အဲဒီဝိပဿနာဉာဏ်ရဲ့
ရင့်ကျက်လာတဲ့အချိန်ခါကြတော့မှဝိပဿနာဉာဏ်တို့ရဲ့အဆုံးမှာဘာဖြစ်မလဲပုဗ္ဗေခောသုတိမဓမ္မထိတိဉာဏံပစ္စာနိဗ္ဗာနေဉာဏံဟောသုတိမသုတ်တံမှာဘုရားဟောထားတယ်သုတိမခြေသာသုတိမပုဗ္ဗေခောသုတိမဓမ္မထိတိဉာဏသင်္ခါရတရားတို့ဤအနိစ္စအချင်းယဒုက္ခအချင်းယအနတ္တအချင်းယ၌ကောင်းစွာတည်နေသည့်ဓမ္မထိတိအမိယာသောဝိပဿနာဉာဏ်သည်ပုဗ္ဗေရှိ၌ဖြစ်၏နိဗ္ဗာန်နိဗ္ဗာန်တရားတော်များ၌ဉာဏ်အာယုပြုသောအဖြစ်ဖြစ်ပေါ်လာသောအရိယာမေဉာဏ်ဖြင့်ပစ္စာနောက်ကာလ၌ဖြစ်၏သင်္ခါရတရားတို့ရဲ့အနိစ္စအချင်းယဒုက္ခအချင်းယအနတ္တအချင်းယ၌ကောင်းစွာတည်နေတဲ့ဝိပဿနာဉာဏ်ကအရှိကဖြစ်တယ်နိဗ္ဗာန်ကိုအာယုပြုသောအဖြစ်ဖြစ်ပေါ်လာတဲ့အရိယာမေဉာဏ်ကနောက်ကဖြစ်တယ်ဒါဘာပြောလို့ရလဲလို့မေးတော့ဒီသုတိမယဟန်တော်ကသုတိမပရပိုက်ဘဝကနေပြီးတော့သာသနာပေါင်းဝင်လာတဲ့ပုဂ္ဂိုလ်ပါသူကမဉ္ဇဉ်ရတဲ့ပုဂ္ဂိုလ်ယဟန်တော်ဖြစ်တဲ့ပုဂ္ဂိုလ်မှန်ခဲ့ရင်အပင်ဉ္ဇဉ်ရတယ်လို့သူကခံယူချက်ရှိတယ်။ဒါဒီခံယူချက်ရှိနေတဲ့အတွက်ကြောင့်ဘုရားရှင်ကအရိယာမေတရားဒီအပင်ဉ္ဇဉ်ရဲ့အကျိုးဆက်မဟုတ်ဘူးဝိပဿနာဉာဏ်ရဲ့အကျိုးဆက်သာဖြစ်တယ်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှသာပေါ်လာတာအပင်ဉ္ဇဉ်ရဲ့အဆုံးမှပေါ်လာတဲ့တရားမျိုးမဟုတ်ဘူးဆိုပြီးဒီလိုဟောထားဟောထားလိုက်တဲ့အတွက်ကြောင့်ဥစဉ်တို့အရိယာမေတရားရရှိရဲ့အတွက်ခြေပိုင်းမှာဝိပဿနာဉာဏ်นี่ရှိဖို့လိုသလားမလိုဘူးလားလိုတယ်ဝိပဿနာဉာဏ်တွေကအစစ်စစ်ဥပနိဒေယတတ္တိနဲ့ကြည်သူပြုပေးလိုက်မှအရိယာမေတရားပေါ်လာမယ်ပေါ်လာတဲ့ချိန်ကမှဒီအရိယာမေတရားကဘာကိုအာယုံယူမလဲလို့မေးတော့ဘုရားကဝိပဿနာဉာဏ်တွေကသင်္ခါရတရားတို့ရဲ့ဖြစ်မှုပြက်မှုသို့မဟုတ်သင်္ခါရတရားတို့ရဲ့အပြက်ကိုအာယုံယူတယ်သို့မဟုတ်အနိစ္စအချင်းဟာဒုက္ခအချင်းဟာအနတ္တအချင်းဟာကိုအာယုံယူနေတယ်အရိယာမေတရားကြတော့ထိုပြက်နေတဲ့သင်္ခါရတရားတွေရဲ့အကုန်ဆုံးရာဖြစ်တဲ့အသင်္ခါရတအနိဒနိဗ္ဗာန်ကိုထမ်းပြီးတော့အာယုံယူတယ်အဲဒီလိုအာယုံယူလိုက်တဲ့အချိန်ခါကြတော့မှဒီအရိယာမဉ္ဇဉ်ကကိလေသာကိုပယ်လိုက်ဒီတော့ကိလေသာကုန်ခြင်းမှာအကြောင်းတရားရှိသလားမရှိဘူးလားရှိနေတယ်အသင်္ခါရတအနိဒနိဗ္ဗာန်ကြတော့အကြောင်းရှိသလားမရှိဘူးသူကနိစ္စထာဝရအမြဲတမ်းဖြစ်နေတဲ့တည်နေတဲ့သဘာဝတစ်ခုပဲနော်မပြည့်စည်ဘူးအမြဲတည်နေတဲ့သဘာဝနောက်တစ်ခုခန္ဓာပရိနိဗ္ဗာန်ဘယ်ခါမှစံတယ်ကိလေသာတွေကုန်သွားပြီအဲ့ဒါတည်းမှရောက်လို့ကိလေသာတွေအလုံးကုန်ပြီဆိုလို့ချင်းပရိနိဗ္ဗာန်စံပြီဆိုကြပါစို့ဒီနေ့ပရိနိဗ္ဗာန်စံတဲ့ဒီနေ့ပရိနိဗ္ဗာန်သုတိရဲ့နောက်ဆွဲမှာနောက်ထပ်ယုတ်တိဏ္ဍနေဖြစ်သေးသလားမဖြစ်တော့အဲ့ဒီလိုယုတ်တိဏ္ဍနေမဖြစ်ချင်းဒီဘာကြောင့်မဖြစ်တယ်လဲအကြောင်းမရှိဘူးလားအကြောင်းရှိတယ်ဘာဖြစ်လို့လဲအရိယာမေတရားကအဝိဇ္ဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကိုအကျိုးမဲ့ပယ်တတ်လိုက်တဲ့အတွက်ကြောင့်တနည်းပြောရင်တော့အဝိဇ္ဇာတနာဥပါဒလို့ဥဆောင်နေတဲ့ကိလေသာတရားတွေကိုအကျိုးမဲ့ပယ်တတ်လိုက်တဲ့အတွက်ကြောင့်ကံဒီလည်းမျိုးစိကုန်သွားတယ်မျိုးစိအပ်သွားဥမာသစ္စီလေးတစ်စိကြီးချို့လိုက်အစွန်တဲ့အစိတ်တက်တွေခန်းချောက်သွားတယ်ခန်းချောက်သွားပြီဆိုလို့ရှိရင်ဒီသစ္စီမှာနောက်ထပ်အပင်ကိုဖြစ်စေနိုင်တဲ့စွမ်းအင်တွေကုန်မသွားဘူးလားကုန်သွားတယ်အဲ့ဒီအတိုင်းပဲဥစ္စာတို့ကိလေသာအစွန်တဲ့အစိတ်တက်ရှိမှကံကြီးကအကျိုးပေးနိုင်တယ်ခုအရတ္တမေကကိလေသာအစိုးတဲ့အစိတ်ဓာတ်မှန်သမျှကိုအကျွမ်းမဲ့အကုန်လုံးပယ်တတ်ပလိုက်ပယ်တတ်လိုက်တဲ့အတွက်ကံကြီးဟာနောက်ထပ်အကျိုးပေးနိုင်ပြီလားမပေးတော့အကျိုးမပေးတဲ့အတွက်ယုံနာခန္ဓာရင်ပြိနိဗ္ဗာန်သုတိရဲ့နောက်ဆွမ်းမှာဖြစ်သေးသလားမဖြစ်တော့ဘူးအဲ့ဒီလိုမဖြစ်တာကိုခန္ဓာပြိနိဗ္ဗာန်လို့လည်းခေါ်တယ်အနုပါတိတေတနိဗ္ဗာန်လို့လည်းခေါ်ပါတယ်နောက်တစ်ဖန်မဖြစ်သောချုပ်ချင်းဖြင့်ချုပ်ချင်းမှုပဲအဲ့ဒီချုပ်ချင်းမှုမှာအကြောင်းမရှိဘူးလားရှိနေတယ်ဒါပေမဲ့အသင်္ခတအနိဒနိဗ္ဗာန်ကအကြောင်းရှိသလားမရှိဘူးဘာဖြစ်လို့လဲအသင်္ခတနော်သင်္ခတနဲ့အသင်္ခတနှစ်မျိုးပဲသင်္ခတဆိုတာကအကြောင်းတရားတွေပေါင်းစုပြီးပြုပြင်မှဖြစ်ပေါ်လာရတဲ့တရားအသင်္ခတဆိုတာကဘယ်အကြောင်းတရားမှပြုပြင်လို့ဖြစ်ပေါ်လာရတဲ့တရားမျိုးမဟုတ်ဘူးနိစ္စသာဝရအမြဲတည်နေတဲ့တရားတစ်ခုဒီလိုဆိုရင်ကိုပြောကြတဲ့စကားတွေကိုကောက်ချက်ချက်လိုက်တော့သာဥပါတိတိတနိဗ္ဗာန်လို့ခေါ်ဆိုတဲ့ကိလေသာကုန်ခြင်းအနုပါတိတိတနိဗ္ဗာန်လို့ခေါ်ဆိုအပ်တဲ့ခန္ဓာကုန်ဆုံးခြင်းဒါကအကျိုးတရားအသင်္ခရတအနိဒနိဗ္ဗာန်ကအကြောင်းတရားမဖြစ်ဘူးလားဖြစ်တယ်အကျိုးနိဗ္ဗာန်နဲ့အကြောင်းနိဗ္ဗာန်ဒီလိုကြွားချတယ်အဲဒီလိုကြွားချနေတဲ့အခါကျတော့တချို့သာဝကတွေကအဲ့ဒီအသင်္ခရတအနိဒနိဗ္ဗာန်အကြောင်းကိုပြောမယ်ဆိုရင်နားမလည်နိုင်ဘူးနားမလည်နေတဲ့ပုဂ္ဂိုလ်တွေကအထူးသဖြင့်တော့ပုထုဇဉ်တွေများကြပါတယ်။အဲဒီတော့နားမလည်နိုင်တဲ့အတွက်တချို့နေရာမှာဘုရားရှင်ကအရာဂေခယောဒေါသခယောမောဟခယောနိဗ္ဗာန်စသည်ဖြင့်တ
Raga Dota Moha, Gonging got Niba, so we do collect. A little Hojago, Tagram Yaga, Piso, Vilo, Raga, Gongjong, Dota, Gongjong, Moha, Gongjong, Pitted, Diadi, Niba, Dilo Piasso, John Point High. Raga Matagaidi, the Ubasa, the Galili, the Catholic Domar. To mention it. Tamenzuraga, Jabida go to Minkora. Sango to Minkora, Mohu. Jabida to me will touch Chenny Lodila. Hello, Davina to mention the Lomadona. Don't Eddie Entertainment. The candidate Denza is the Galiliga, Domar, Bogo Nale on Violeta. Aido, Uzino, Dinia Mala di Diamond. Adding that Nida Niva, a jungle, Buddha, Dama Buddha, the Niga, Namalan, and a Tobogori, Badalo, Yasina, the Carly, Peria, Api. Priya Yena to be Gramyaga, point about it. Priya, Apia, Priya, the Munich, Nale, or Aragada Moha Goni, Nigli, Nibambe, Kanangaba, Chonini, the Nibambe, you hobby like. I know hobby like the sugar, the board jam, and Nale, and Ledwig Jim. Jenny de Kanjara do, the adding that Nida Nibangula do, people lame. The Udi Jen of Yasin, what of us, with Roidiga, Shinja, huh? You know, this is a Niba and a music, Namugo. A John Nibane. A John neighbor. Would in Yama Piazin Diraga, a John neighbor left Piazin Tilo Muvare, a John neighbor gole, Tilo Mure, Mimi da Didim Hope, Navagari Gola Disi, Nyonjabjada, Sosoma Biro Mure, any neighbor Myogo, Nyonjabjada, 9 Bogo, Udino Mimhoki, Yazuma Shidra, Messiva, Udino Piazin Velo, Messide, Taja Piazini, Mahandam Brahmantani Bana, Briganadi, Mahabinya. Along Gija Mima, the Baramata Niva, Yado Miajigo, Yampin, Bancha, you don't move that there. Bancha, you be a Navagari, and Yampin, Bancha, you know, on Torrenti or Hoja Jada, Sosuma Bido Mudade, Daja, Mahambinya, Gija Mima, the Binyaji, Dragon Pito Muvavide. A little Binyaji, Dragon Pit on Palukadle. Then the Zajonli and Sajia, Palukadle. I didn't do that, no? Binyashi, Dragon in it, do it, a chinka, Yede Hani, do it, a chinka. Simpia Gudodia Draga Vale, Agudodia Draga Vale. Vediaga, Abishi, Vediaga, Abimishibule. Vedia go line up, Yugia, Male, Vedia go Shangia, Male, Satisfait, Mige. A little maybe the line up, you think it. Iga Agudolo Dine, sound like it. Iga Gudolo Dine, line up, Yugi. Iga Young and Diallo did it, Bishi the Diallo did it, Shangian. Iga a Joshi the Dia, Sinjere Diallo, Momia de Diallo did it, line up, Yugi. A little beauty and get it, and Payashima, Alunya Bina Jimaro Mure. Payashia, Jimaro Mure, Yambinya Mio, Mimiro, Manda Male, City and Swimbo, the knee option of Payashila, Maji Dombo, no? Aria Manya Ponya, and Tiji Mimia, the Yambinago, Lola Dondagare, Soye. Iga Agundolo di, the Agudogo Shambo, Iga Gudolo di, the Gudo Diego, line up, Jujimbo, Mimiro, Melovula. Loade, do yum, Tony, no? Yambinya Jima Jealousy, Gudo, Agudogo, Quaja Diame, Agudogo, Shaunayame, Gudogo, Laina, Beauty, Nayame, not a go. Payajima, Mahabinya, Yija Mimia, the Binya, the Sidras, Modebu, Putu Binya, alone, Jima, Dure, Jima, the Binyalesi. Harile, Putu, Nana Kande, Dunyana, Bodidi, Putu Binya, Saturday, Bungan Duba Hotaba, no? Punsotare. Kanangavashi. Ari Kandangavaga, the church, the Warima Kana Davasi, the church of the Warima Kana Livashi, the church of the Warima Kanangavashi. Ari Kanangavare Mala de Choga, in the church, the Rebe, Madachoma Mesi Mababu, the Chomana Mababu Sadi, Yasi, and Gonondi. Ari no Kana Mumodico, Quaja Sapia, Vizido, Mutade, Nyam Piashima, she. Ari Binya go Putu Binya, Miji, do Pama, Aloji, Binya, so we do don't have a baja. Within an enemy 19 on the Munali to Jumbo. Within a Dizajola, Havi never, Lady Remma, Dini, the Piasin Hogan. They might be Naga Sanda Jawi Dishida, Majariva, no? Hey, Lady Remma, Digere, a car, the Lady Dini, the Dizajola, the Kukavaji, the Kudi, the Kudela, Hobu, Ananda, the Javala. Sanjavala from Yazashi, the Hogan. Sanjavala, the Kutukumala, Sayanila, Neka Diary. Shidelu Hogan. Needing Yazashi, Ladile, Yazashi. Rama Yazashi, let's say, like the Kumaram, Solo Divo, Sejavala from Yazam, no?
ဒါပေမဲ့တချို့ကဘာဒီမှာအနန္တလို့ဘုရားကဟောထားတော့အဲ့တော့ဒီစัจ java လာတစ်ခုပြက်ပြီဆိုရင်ပတ်ဝန်းကျင်စัจ java လာ1000တိုက်1000အထိတော့ဒါကုသပြီးလောင်သွားတယ်ပြက်သွားတာပဲနော်အဲ့ဒီပုံစံစနစ်မျိုးနဲ့တခြားစัจ java လာတွေမှာလည်းသူ့စัจ java လာတိုက်1000ဆိုတာရှိတယ်တစ်ခုပြက်ခဲ့ရင်တခြားစัจ java လာတွေလည်းပြက်သွားတာပဲအဲ့ဒီပုံစံစနစ်အဖြစ်သူတို့သုတေသနပြုလိုက်တဲ့အချိန်ခါမှာဒီနေ့တချို့ကဘာတွေမှာတဲ့တချို့စัจ java လာတွေမှာနေရီ2ဆင်း3ဆင်းစသည်ဖြင့်တွေ့နေရပြီဆိုပြီးဒီလိုသူတို့ပြောနေကြတယ်ဘုရားဟောဒေသနာမှားလားသိမှန်တယ်နော်ဒါဒီနေ့မှသိပ္ပံပညာကနည်းနည်းပါးပါးလိုက်စမ်းသပ်လို့ရတာပါဥစဉ်တို့ဘုရားရှင်ဒီအလုံးသိခဲ့အဲ့ဒီမှာလဲခန္ဓာဘယ်လောက်ရှိတယ်အကုန်လုံးသိတယ်အနန္တစัจ java လာမှာတည်ရှိနေတဲ့တရားအလုံးတန်တမှာခန္ဓာတွေဘယ်လောက်ရှိတယ်အလုံးသိပုထုနာနာဓာတုပုထုနာနာအာယရဏေတုပုထုနာနာပရိစ္ဆာသမုပ္ပါဒေတုဓာတ်အမျိုးမျိုးကိုဘုရားရှင်သိတော်မူတယ်အာရဏအမျိုးမျိုးကိုသိတော်မူတယ်ပရိစ္ဆာသမုပ္ပါအမျိုးမျိုးကိုလည်းဘုရားရှင်သိတော်မူတယ်သိသည့်အတိုင်းလည်းသာဝကတွေကိုဘယ်ပုံဘယ်ပန်းဗဏိလအဖြစ်ကြည်ညာကြုတ်ကိုပွားများအထောက်အမယ်ဆိုတဲ့မြစ်စနစ်တွေကိုညွှန်ကြားပြတတ်ပြီးပြီးတော်မူပါတယ်ပြီးတော်မူတဲ့အတိုင်းကျင့်လို့ဒီခန္ဓာရဏဓာတ်သစ္စာဆိုတဲ့ခန္ဓာရဏဓာတ်ပရိစ္ဆာသမုပ္ပါဆိုတဲ့သဘောတရားတွေကိုထွန်းထွင်းသိတဲ့သာဝကတွေလည်းမရှိဘူးလားရှိကြတယ်နောက်တစ်ခုပုထုနာနာသုံးညတာမနုပါလဗ္ဗေတုပုထုနာနာအထေတုဓမ္မေတုနိရောဓိတုပฏิဘာနေတုပฏิသမိတာ၄ပါးပေါ့နော်အတ္တပရိသမိတာဓမ္မပရိသမိတာနိရောဓိပရိသမိတာပฏิဘာနာပရိသမိတာဆိုတဲ့ပฏิသမိတာ၄ပါးရှိတယ်အကြောင်းတရားတွေကိုလည်းဘုရားရှင်ဟုတ်တဲ့မှန်စွာသိတယ်အကျိုးတရားတွေကိုလည်းဟုတ်တဲ့မှန်စွာသိတယ်ရရေးလို့ခေါ်ဆိုအပ်တဲ့နော်ဝကြအသုံးအနှုတ်အဖွဲ့အစည်းတွေလည်းဘုရားရှင်အကုန်လုံးသိတယ်အဲ့ဒီအဋ္ဌဓမ္မနိရောဓိခေါ်တဲ့ဒီပရိသမိတာ၃ပါးကိုလည်းတစ်ဖန်ပြန်ပြီးတော့ဘုရားရှင်ထိုးထွင်းသိတယ်သိတဲ့အတိုင်းဒီပရိသမိတာဉာဏ်ရရှိအောင်ဘယ်ပုံဘယ်ပန်းဗဏိနာအဖြစ်ကြည်ကြံကြုတ်ကိုပွားများအထောက်အမဲ့ဆိုတဲ့ဤစနစ်တွေကိုလည်းသာဝကတွေကိုညွှန်ကြားပြတာစုဆုံးမှပြီးတော်မူပါတယ်နော်နောက်တစ်ခုပုထုနာနာတိလေခန္တီတုပုထုနာနာသမာဓိပညာဝိမု ക്തി ဉာဏတတ္တခန္တီတုပုထုနာနာဌာနာဌာနေတုပုထုနာနာဝိဟာရသမာပတ္တိတုပုထုနာနာအရိယသစ္စေတုပုထုနာနာတတိပဋ္ဌာနေတုသမဗရာနေတုဣတိပါတိတုဣန္ဒြိယတုပလေတုပုဇင်ကေတုပုထုနာနာအရိယမေကေတုသမညာဖလေတုအပိညာတုပုထုဇနာသာဒရဏေဓမ္မေသမတိကမပရမတ္တိနိဗ္ဗာန်ဉာဏပုတ္တိတိပုထုပညာပုံစံတူပဲနော်ဘုရားရှင်ကဘယ်လောက်သိတယ်သီလခန္ဓာသမာဓိခန္ဓာပညာခန္ဓာဝိမု ക്തി ခန္ဓာဝိမု ക്തി ဉာဏတတ္တခန္ဓာခေါ်တဲ့ဂုဏ်ကျေးဇူးတွေလည်းသိတယ်သမဘာအမျိုးမျိုးကိုလည်းသိတော်မူတယ်ဌာနကောသလအကြောင်းဟုတ်သည်မဟုတ်သည်ဆိုတဲ့သဘောတရားတွေကိုလည်းဘုရားရှင်ပုံစံတူသိတော်မူပါတယ်ဒီလောကပြောခဲ့တဲ့အတိုင်းပဲဒီတိတိကဘာကြောင့်ဖြောရတယ်သိတယ်ဒီတိတိကဘာကြောင့်မှုရတယ်သိတယ်ဒီတိတိကဘာကြောင့်ရှင်းရတယ်သိတယ်ဒီသစ်ပင်ကဘာကြောင့်သူ့ထွက်ရတယ်သိတယ်ဘာကြောင့်သိရတယ်ဘာကြောင့်နီးရတယ်ဘာကြောင့်ဝါရတယ်အလုံးသိဘယ်တတ်သဘာဝတွေလွန်ကဲနေလို့ဒီလိုဖြစ်နေတယ်ဆိုတာဘုရားရှင်အကုန်လုံးသိတော်မူတယ်နော်သမဘအမျိုးမျိုးကိုလည်းဘုရားရှင်ကျွမ်းကျင်တော်မူတယ်အရိယသစ္စာ၄ပါးမှလည်းကျွမ်းကျင်တော်မူတယ်သတိပ္ပံ၄ပါးသမပ္ပံ၄ပါးဣတိပ၄ပါးဣန္ဒြေ၅ပါးဘုံ၅ပါးဘုဇင်9ပါးအရိယမဂ်ခင်7ပါးမဂ်ခင်7ပါးကမပြောခဲ့မိသေးကျမ်းသွားတယ်နော်မဂ်ခင်7ပါးကိုလည်းဘုရားရှင်ထုတ်တယ်သိတော်မူတယ်မဂ်ခင်ဘယ်နှပါးရှိလဲ7ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိပေါင်းလိုက်တော့ဘယ်နှပါးလဲ7ပါးသမ္မာဒိဋ္ဌိဆိုတာကဘာလဲဒုက္ခသစ္စာသိတဲ့ဉာဏ်သမုဒယသစ္စာသိတဲ့ဉာဏ်နိရောဓသစ္စာသိတဲ့ဉာဏ်မဂ္ဂသစ္စာသိတဲ့ဉာဏ်အဲ့ဒီဉာဏ်ဒီပါလဲသမ္မာဒိဋ္ဌိနိဗ္ဗာန်ကိုလိုချင်ဒီသမ္မာဒိဋ္ဌိနဲ့ပြည့်စုံရမလားမပြည့်စုံရဘူးလားပြည့်စုံရဒီလိုဆိုရင်ဒုက္ခသစ္စာအမိရတဲ့ခန္ဓာ၅ပါးကိုသိရမလားမသိရဘူးလားသိရမယ်သမုဒယသစ္စာအမိရနေတဲ့ဉာဏ်ကျုပ်ပရိစ္ဆာသမုပ္ပါသဘောတရားတွေကိုသိရမလားမသိရဘူးလားသိရမယ်ထိုဒုက္ခသမုဒယနှမျိုးတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့အတ္တကရဏအငြိမ့်တဲ့နိဗ္ဗာန်ကိုသိရမလားမသိရဘူးလားသိရမယ်ထိုအတ္တကရဏအငြိမ့်တဲ့နိဗ္ဗာန်တို့ရောက်ကြောင်းဖြစ်တဲ့မဂ္ဂင်7ပါးအကျင့်မြတ်တရားတွေကိုလည်းသိရမလားမသိရဘူးလားသိရမယ်အဲ့ဒီသမ္မာဒိဋ္ဌိဉာဏ်ရှိရမယ်ဒီတော့ဒီနေ့ခေတ်ကနိဗ္ဗာန်တော့ကိုယ်ကလိုချင်တယ်ဒါပေမဲ့ဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာ၅ပါးသိတဲ့ဉာဏ်ကလည်းမရှိဘူးအတိတ်နာကကိုမရှုကောင်းပါဘူးဆိုတဲ့ဘုံသိမှုကိုလက်ခံထားတဲ့အတွက်ကြောင့်ကြောင့်ကျိုးစပရိစ္ဆာသမုပ္ပါလို့ခေါ်ဆိုအပ်တဲ့သမုဒယသစ္စာကိုသိတဲ့ဉာဏ်လည်းမရှိဘူးဒါပေမဲ့နိဗ္ဗာန်ကတော့မရကြဘူးလား
Yani jare duga bhaya hone nyi maniကတော့နည်းနည်းတိုင်းထားရအောင်နော်သမ္မာသင်္ကပ္ပဒီသမ္မာသင်္ကပ္ပကတော့သမထပိုင်းဥပဒနာပိုင်းနှစ်ပိုင်းလုံးပါပဲဒါပေမဲ့ဒီနေရာမှာဘုရားရှင်ကပညာမဲ့ခင်နဲ့တွဲဟောထားတယ်ဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိဒုက္ခသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပနော်သမုဒိယသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိသမုဒိယသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောလေးကသမ္မာသင်္ကပ္ပနိရောဓသစ္စာကိုထွင်းဖောက်သိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိနိရောဓသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးတဲ့သဘောကသမ္မာသင်္ကပ္ပမေဃသစ္စာကိုထိုးထွင်းသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိမေဃသစ္စာအာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပတွဲနေတယ်နော်သမထဘိမှာလဲသမာဓိနမိတ်တစ်ခုပါအခုအာနာပါနပရိပါကနမိတ်ဆိုကြပါစို့အာနာပါနပရိပါကနမိတ်ကိုထိုးထွင်းသိနေတာကဒါနသမ္မာဒိဋ္ဌိအာနာပါနပရိပါကနမိတ်အာယုံဘောသို့စိတ်ကိုရှုရှုတင်ပေးနေတဲ့သဘောလေးကသမ္မာသင်္ကပ္ပပဲသူလည်းဝိတ္တပဲအတူတူပဲနော်တရားကိုအဲ့ဒီသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနောက်တစ်ခုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသီလမဲ့ခင်၃ပါးဒါကနားလည်ပြီးသားတွေပဲနော်ပြီးတော့နိဗ္ဗာန်လိုချင်လို့ရှိရင်သီလမဲ့ခင်၃ပါးနဲ့လည်းပြည့်စုံအောင်ကျင့်ရမလားမကျင့်ရဘူးလားကျင့်ရမယ်သမ္မာဝါယမသမ္မာတတိသမ္မာသမာဓိသမာဓိမဲ့ခင်၃ပါးနိဗ္ဗာန်လိုချင်လို့ရှိရင်ဒီသမာဓိမဲ့ခင်၃ပါးနဲ့လည်းပြည့်စုံအောင်ကျင့်ရမလားမကျင့်ရဘူးလားကျင့်ရမယ်ဘယ်ပုံဘယ်ပန်းဗဏိနဲ့အပြင်ကျင့်ရမယ်ဆိုတဲ့ကျင့်နည်းစနစ်တွေကိုလည်းဘုရားရှင်တိတိကျကျညွှန်ကြားပြတာဆွဆုံးမှထားတော်မူပါတယ်သမထဘိမှာကမ္မထန်40ဟောထားတယ်ဝိပဿနာဘိရောက်တော့ယုတ်ကမ္မထန်နကမ္မထန်ဆိုပြီးကမ္မထန်2မျိုးဟောထားတယ်ထိုယုတ်ကမ္မထန်နကမ္မထန်ဆိုတဲ့တရားတွေကိုအနိစ္စဒုက္ခအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကောထိုယုတ်နာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုပါသုံးသပ်ခဲ့ရင်ထိုနေရာမှာဝိပဿနာဉာဏ်နဲ့ရှင်းတွဲနေတဲ့သမ္မာဒိဋ္ဌိဉာဏ်တွေပေါ်လာမယ်ဝိပဿနာသမ္မာဒိဋ္ဌိဉာဏ်တွေပေါ်လာမယ်ထိုဝိပဿနာသမ္မာဒိဋ္ဌိဉာဏ်နဲ့ရှင်းတွဲပြီးတော့ထိုသင်္ခါရတရားတို့ရဲ့အနိစ္စအချင်းရာဒုက္ခအချင်းရာသို့မဟုတ်အနတ္တအချင်းရာမှာကောင်းစွာတည်နေတဲ့သမ္မာသမာဓိတစ်ခုလည်းပေါ်လာမယ်ထိုသမ္မာသမာဓိကလောကီသမ္မာသမာဓိပါနော်အဲ့ဒီသမ္မာသမာဓိနဲ့ရှင်းတွဲနေတဲ့